ကျွန်တော်ဆက်ပြီးတော့မတ်တရပြေးပါအောင်ကျေးဇူးပြုပြီးတော့ကျွန်တော်အားလုံးအတူတကွစိတ်နှလုံးတည်ညင်တည်ညွတ်ထန်တဲ့အခုအတူတကွစုံစည်းတဲ့အချိန်မှာမြန်မာပြည်အတွက်ဆုတောင်းကောင်းကြီးပေးအောင်အာမင်ကျွန်တော်တို့ကမြန်မာပြည်မှာနေတယ်ဒီမြန်မာပြည်ရဲ့ကောင်းခြင်းဆိုးခြင်းအားလုံးဟာကျွန်တော်တို့ခံစားရတယ်နော်ဘုရားသခင်ကတော့အမြဲကောင်းကြီးပေးခြင်းနဲ့ဘုရားဖြစ်တယ်အမြဲတမ်းကယ်နှုတ်ခြင်းနဲ့ဘုရားဖြစ်တယ်အာမင်အဲ့တော့သင်နဲ့ကျွန်တော်ဟာမြန်မာပြည်အခုလိုမျိုးအခက်အခဲဆုံးသောအချိန်မှာဘုရားသခင်ရှေ့မှာတော့ကျွန်တော်တို့မတ်တည့်ရပြီးတော့ဘုရားသခင်ဒီတိုင်းနိုင်ငံကိုကိုတော့တနာပါဒီတိုင်းနိုင်ငံကိုကိုတော့ယေရှုပြုပါကိုတော့ကောင်းကြီးပေးပါဆိုပြီးတော့တော့ဒီတိုင်းနိုင်ငံကိုကျွန်တော်ဆုတောင်းပေးအောင်ဟုတ်ပြီနော်အဲ့တော့ဒီတိုင်းနိုင်ငံနဲ့ပတ်သက်တဲ့အာဒီနေနော်နေပယ်အသီးသီးမှနေကြတဲ့တိုင်းသားလူမျိုးတွေရှိမယ်နော်တနိုင်ငံလုံးအတိုင်းတာနဲ့လူပေါင်းနော်တန်းနဲ့ချင်းတန်း90ကျော်ရှိပါတယ်ဆိုတော့နော်လူအများကြီးကတော့မြန်မာပြည်ကိုကောင်းကြီးပေးကြမှာကောင်းကြီးပေးလိမ့်မယ်နော်ဒါပေမဲ့သင်နဲ့ကျွန်တော်ကယုံကြည်သူတွေဖြစ်တဲ့အခါမှာဘုရားသခင်နာမကိုဆွဲကင်ပြီးတော့ဘုရားသခင်ဟာကယ်လွတ်နိုင်တဲ့ဘုရားဖြစ်တယ်။ဘုရားဟာယေရှုပြုနိုင်တဲ့ဘုရားဖြစ်တယ်။ဘုရားဟာသနာခြင်းကရုဏာနဲ့ပြည့်ဝတဲ့ဘုရားဖြစ်တယ်။ဒါကြောင့်ဘုရားသခင်မြန်မာပြည်ကိုသနာပါမြန်မာပြည်ကိုကိုရောကောင်းချီးပေးပါမြန်မာပြည်ကိုကိုရှင်မြတ်ဆင်းရဲတွေနဲ့ကလည်းကိုရောကယ်နှုတ်ပါဆိုပြီးတော့မြန်မာပြည်ကိုကောင်းချီးပေးအောင်အာမင်ဒီနှုတ်ရှာပါစကနေကောင်းတဲ့စကားတွေနဲ့မြန်မာပြည်ကိုပရော့ဖက်ပြုအောင်ဟာလေလုယာကျွန်တော်မိမိရှိတဲ့နေရာကနေအတွင်းနှလုံးသားတွေကနေအသံကိုလွှင့်ပြီးတော့မြန်မာပြည်ကိုဆုတောင်းရအောင်ဟာလေလုယာဘုရားသခင်မြန်မာပြည်အခက်ခဲဆုံးသောအချိန်တွေမှာဒီနေ့အသင်းတော်အနေနဲ့မြန်မာပြည်အတွက်ကိုယ်စားပြုပြီးတော့ဆုတောင်းရလို့ကိုရောကိုယေရှုတင်တဲ့ဖဘုရားသခင်ဒီနေ့ဤနေရာမှာသားတို့စိတ်နှလုံးတစ်လုံးတဝါနဲ့တင်းညင်းတညွတ်ထဲနဲ့ဆုစည်းပြီးတော့မြန်မာပြည်ကိုကောင်းချီးပေးကြပါれ။အိုးဤမြန်မာပြည်သည်ကိုရှင်ဘုရားရဲ့ကယ်လွတ်ခြင်းကိုရှင်ဘုရားသနာခြင်းကယုဏခံဖို့ရန်အတွက်ခံစားဖို့ရန်အတွက်အလိုအဆုံသောအချိန်လည်းဖြစ်ပါれ။ကိုရင်ကယုဏတော်ကိုမြန်မာပြည်ပေါ်မှာတောင်းလောင်းတော်မူပါဖဘုရားသခင်။ဆင်းရဲခြင်းဒုက္ခတွေမငြိမ်မသက်ဖြစ်နေတဲ့အရာတွေတဲကလည်းကိုဆွေးနုတ်ပြီးတော့ငြိမ်ဝချင်းချမ်းသာကိုမြန်မာပြည်ကိုပေးပါဖဘုရားသခင်။မြန်မာပြည်သူပြည်သားတယောက်စီတိုင်းဒီချမ်းမာသောသူတွေ။ဟိုးရှင်လန်းဝမ်းမြောက်သောသူတွေကောင်းစားသောသူတွေဖြစ်ဖို့ရန်အလွန်ကကိုရောဒီနိုင်ငံကြီးကိုကိုရောနီးလန်းနဲ့ဆွဲနှုတ်တော်မူပါကိုရောနီးလန်းများအဖြစ်ကယ်နှုတ်တော်မူပါဖဖျားသခင်။အိုးတယောက်နဲ့တယောက်ရန်ညှိုးဖွဲ့ခြင်းနဲ့လူမျိုးတစ်မျိုးနဲ့တစ်မျိုးစစ်ပြိုင်မှုတွေအားလုံးချုပ်ငြိမ်းပြီးတော့တယောက်ကိုတယောက်ခွင့်လွှတ်နိုင်ခြင်းနဲ့ဟိုတယောက်ကိုတယောက်ဟိုကောင်းချီးပေးနိုင်ခြင်းနဲ့တယောက်နဲ့တယောက်သဘောထားညီညွတ်ခြင်းနဲ့ဖြစ်ဖို့ရန်အလွန်ကကိုရောဖျားတပါးရီတန်လည်းတတ်နိုင်သောကြောင့်ကိုရောထမ္မသားတို့အယူခံဝင်ကြပါれဖဖျားသခင်။ဤတိုင်းနိုင်ငံကပြုခဲ့သောအပြစ်တွေကိုလည်းကိုရောခွင့်လွှတ်တော်မူပါမည်ကြောင်းနေ့ကိုစားဝင်ချတောင်းပန်ပါれဖဖျားသခင်။ဒီနိုင်ငံမှာရှိသောအသင်းတော်များယုံကြည်သူများပြုခဲ့သောအပြစ်ဒူးစရိုက်များကိုလည်းကိုရောခွင့်လွှတ်တော်မူပါကိုရောကယုဏတော်ကိုသွန်လောင်း၍အပြစ်ကိုဖြေလျက်တိုင်းပြည်ကိုချမ်းသာပေးတော်မူပါ။ဒါတို့ဤနေရာမှာကိုရောရှေ့မှာမတ်တည့်ရလို့ကိုရောနာမအားဖြင့်ဆုတောင်းကောင်းကြီးပေးကြပါれ။အိုးပရောဖက်ပြုချက်တွေကိုလည်းဆေလွှတ်ကြပါれ။မြန်မာပြည်သည်ကောင်းစားသောတိုင်းပြည်ဖြစ်တယ်ဟာလေလုယာ။မြန်မာပြည်သည်ချမ်းသာသောတိုင်းနိုင်ငံဖြစ်တယ်ဟာလေလုယာ။မြန်မာပြည်ဟာတိုးတက်သောတိုင်းနိုင်ငံဖြစ်တယ်။မြန်မာပြည်ဟာငြိမ်းချမ်းခြင်းရှိသောတိုင်းနိုင်ငံဖြစ်ကြောင်းဝန်ခံပါれ။ဖဖရားသခင်ယေရှုတင်နဲ့ယေရှုတင်နဲ့အသက်ရှင်တော်မူသောနာဇရဲမသားယေရှုခရစ်တော်၏မြတ်သောနာမကိုအမိပြုလျက်ဆုတောင်းကောင်းကြီးပေးကြပါ၏ဖဖရားသခင်။အာမင်။ဟာလေလုယာ။အာမင်။ယေရှုတင်နဲ့ပြန်ပြီးတော့ထိုင်ရအောင်။အလုံးဒီနေ့လာတဲ့ခါမှာသတိထားမိတာလေးရှိပါလိမ့်မယ်နော်ဒီနေ့အလုံးကိုဒီအာရေပူးလေးလက်ဆောင်ပေးရပေါ့နော်ဆိုတော့ဒီညာကတော့အစ်တို့မှာပါဝင်တဲ့အာကျွန်တော်ယုံကြည်သူနော်ညီကောင်မောင်မတယောက်ကနေပြီးတော့အာလှူဒန်းတာဖြစ်ပါတယ်နော်ဒါကျွန်တော်တို့တော့မသိလိုက်ပါဘူးနော်သူပါသူပဲအကုန်လုံးဒီဇိုင်းဆွဲကျန်းစာတွေကိုရေးပြီးတော့နော်ကျွန်တော်တို့အာဒီနေ့မှာအလုံးကိုတောင်းနိုင်ဖို့ရန်အလို့ငါပေါ့နော်လှူတာဖြစ်ပါတယ်ဆိုတော့ဒီထက်မှလည်းအာသူခွန်အားရတဲ့ကျမ်းပိုက်လေးဖြစ်ပါလိမ့်မယ်သူရေးပြီးတော့ကျွန်တော်တို့ဒီနေ့ဆိုတော့ကျွန်တော်ရောက်လာတဲ့ကမ္ဘီကျမ်းစာလေးဖတ်တဲ့အခါမှာခွန်အားရတယ်ဟာလေလုယာဆိုတော့လူတန်းတဲ့သူကိုလည်းဖျားရှိထူကောင်းကြီးပေးပါစေနောက်အယောက်စီတိုင်းမှာလည်းဒီနှစ်သစ်မှာကျမ်းစာတွေရထားတယ်မလားနော်ကိုကျမ်းစာကိုရေးလို့ရတယ်နော်အဲ့ဒါလေးပြောတာပါလို့အဲ့တော့ဘာပဲဖြစ်ဖြစ်ကျွန်တော်တို့လိုအပ်တဲ့နေရာလေးမှာလိုအပ်သလိုကျွန်တော်အတင်းတော်မှာပါဝင်သောညီကောင်မောင်နှမတွေကမိမိရဲ့ငွေကြေးတွေအချိန်တိုင်းတွေအသုံးပြီးတော့အတူအမှုဆောင်နေတဲ့အရာကိုမြင်ရတဲ့အခါမှာဝမ်းသာပါတယ်ဆိုတော့ဒီနေ့မှာကျွန်တော်ဒီမှာရှိတဲ့ယုံကြည်သူများနဲ့အတူနှုတ်ကပတ်တော်နော်ဝင်ခမဲ့အရာကတော့ငွေကြေးချုံနှောင်မှုမှလွတ်မြောက်ခြင်းဆိုတဲ့နှုတ်ကပတ်တော်အားဖြင့်ကျွန်တော်ဝင်ခခြင်းပါတယ်ဆိုတော့ဘုရားသခင်ရဲ့သဘောသဘာဝကကောင်းကြီးပေးခြင်းနဲ့ကျွန်တော်တို့ကိုချစ်တယ်အပြစ်ကိုခွင့်လွှတ်ပြီးတော့ကျွန်တော်တို့ရဲ့ချုံနှောင်ထားတဲ့အရာအားလုံးကနေလွတ်ချင်းကိုပေးခြင်းတယ်ဒါဘုရားရှင်သဘောတမာဝနော်ဘုရားသခင်လွတ်ချင်သောအရာဖြစ်တယ်
ဆိုဘုရားကကောင်းကြီးပေးခြင်းတယ်လို့ပြောတဲ့အခါမှာချုံနှောင်ထားတဲ့အခြေအနေကနေလွတ်ဖို့သူကအရင်ဆုံးလှောက်ဆောင်ရတာဖြစ်တယ်အတိဘက်ကဘာလဲဆိုတော့ဣသရာလူမျိုးတွေကိုဘုရားရှင်ကကောင်းကြီးပေးခြင်းတဲ့အခါမှာသူတို့ကိုဂရိတော်ထားခါနန်ပြည်ကိုခေါ်သွားခြင်းတဲ့အခါမှာအရင်ဆုံးသူတို့ကိုဘယ်ကကယ်နှုတ်ရလဲဆိုတော့ကျွန်ခံနေရတဲ့အေဂုတုပြည်နော်အီဂျစ်ကနေပြီးတော့ကယ်နှုတ်ရတယ်ဆိုတော့သူတို့အီဂျစ်တိုင်းနိုင်ငံမှာပဲနေပြီးတော့ကောင်းကြီးပေးခြင်းရလားဆိုတော့ရတယ်ဒါပေမဲ့ကောင်းကြီးဘလောက်ပဲခံစားရကျွန်ကကျွန်ပဲနော်အဲ့တော့ဣသရာတိုင်းပြည်မပေါ်လာခင်ပေါ့နော်ဒီလူအုပ်စုကြီးကအီဂျစ်မှာနေတဲ့အချိန်တုန်းကနော်ဒါသူတို့ကျွန်ခံနေရတဲ့အချိန်မှာသူတို့ကအကျမ်းမာကြီးကောင်းလားဆိုကောင်းတယ်ကျမ်းစာကနော်အာဣသရာအမျိုးသမီးတွေဟာတော့အရန်ကိုတန်မာကြတဲ့အတွက်ကြောင့်မလို့တဲ့နော်သူတို့တားဖွာတဲ့ခါမှာနော်တားဖွာပြီးမဲ့လူမရောက်ခင်မှာခလေးကမွေးပြီးသွားပြီဆိုတော့သူတို့ကပင်ပင်မမလုံးရတယ်နော်အစားအသောက်လည်းကောင်းကောင်းစားခြင်းမှာစားလိမ့်မယ်နော်သူတို့နေရတဲ့အရာတွေကလည်းတသောင်းတသာရှိခြင်းမှာရှိလိမ့်မယ်ဒါပေမဲ့ထူကြတဲ့အရာကဘာလဲဆိုတော့သူတို့မှာဖျားခင်ပေးတဲ့အစွမ်းတတိနဲ့ခွန်အားနဲ့ကျမ်းမာခြင်းတွေကရှိနေတယ်ဒါပေမဲ့ဘာပဲဖြစ်နေတော့မဲ့လဲဆိုတော့ကျွန်ဖြစ်နေတော့မဲ့ဆိုတော့ဘုရားသခင်ရဲ့ပြည့်စုံတဲ့ကောင်းကြီးမင်္ဂလာကိုခံစားရဖို့ဆိုရင်သူတို့ကိုအဲ့ဒီအေဂုတုပြည်ကနေအရင်ဆုံးထုတ်မှပဲရမယ်အဲ့လိုထုတ်ပြီးတော့မှပဲသူတို့ကိုဘုရားသခင်ကပြင်ဆင်ထားတဲ့နို့နဲ့ပြားရည်ရှိသောခါနန်ပြည်ကိုထည့်ပြီးတော့မှပဲဘုရားပေးတဲ့ကောင်းကြီးမင်္ဂလာတွေဟာအဲ့ချိန်ကျတော့မှသူကအပြည့်အဝခံစားရတယ်နော်တကယ်ငြိမ်ဝချင်းချမ်းသာဆိုရရောက်လာတယ်ဆိုတော့ကျွန်တော်တို့ရဲ့အသက်တာမှာလည်းဒီတိုင်းမှာပဲနော်ချုံနှောင်ထားတဲ့အရာတွေအများကြီးရှိပါလိမ့်မယ်လူတိုင်းမှာကျွန်တော်ပြောမှာတစ်ခုမဟုတ်တစ်ခုတော့ချုံနှောင်ထားလိမ့်မယ်နော်ဝိညာဉ်ပိုင်းဆိုင်ရာချုံနှောင်ခြင်းရှိမယ်စိတ်ပိုင်းဆိုင်ရာချုံနှောင်ခြင်းရှိမယ်ကိုယ်ကာယပိုင်းဆိုင်ရာယောဂါတစုံတစ်ခုနော်စသဖြင့်ပေါ့ချုံနှောင်မှုတွေမျိုးစုံရှိတယ်မန္တန်ရဲ့ချုံနှောင်မှုလည်းရှိနိုင်သလိုကိုယ့်ဘာကိုချီနှောင်ထားတဲ့အရာတွေလည်းရှိနိုင်တယ်ဆိုတော့ဒီနေ့မှာတော့အခြားသောအရာတွေမပြောဘဲနဲ့လူတိုင်းမဖြစ်မနေကြော်ဖြတ်ရတဲ့အရာလေးတစ်ခုဒီနေ့နှုတ်ကပတော့ဝင်ခတ်မှာဖြစ်တယ်အဲ့ဒါကတော့လူတိုင်းမှာကြုံရတဲ့အရာတစ်ခုကတော့ငွေကြေးပိုင်းဆိုင်ရာပြဿနာတွေဖြစ်တယ်ငွေကြေးပိုင်းဆိုင်ရာချုံနှောင်မှုဖြစ်တယ်အဲ့တော့ငွေကြေးပိုင်းဆိုင်ရာချုံနှောင်မှုကလွတ်မြောက်ဖို့ဆိုရင်ဘုရားသခင်ကငွေကြေးနဲ့ပတ်သက်တဲ့အချုံနှောင်ခံရတဲ့အမှုကိစ္စတွေကလည်းအရင်ဆုံးကယ်နှုတ်ဖို့ရန်ဘုရားသခင်ကပြင်ဆင်တယ်နော်အဲ့ဒါသူလှုပ်ချင်တဲ့ပထမဦးဆုံးသောအရာဖြစ်တယ်သင်တတ်တာမှာလည်းဘုရားသခင်ပေးတဲ့ကြွယ်ဝခြင်းဆိုတဲ့အရာငွေကြေးပိုင်းဆိုင်ရာပိုရှံခြင်းကောင်းစားခြင်းကိုယ့်ရဲ့အလုပ်ကိုင်းကိုယ့်ရဲ့စီးပွားရေးလုပ်ငန်းတွေတိုးပွားခြင်းဆိုတဲ့အရာမလာခင်မှာအရင်ဆုံးအဲ့ဒီငွေကြေးနဲ့ပတ်သက်တဲ့ချုံနှောင်ခြင်းကလွတ်မြောက်ဖို့လိုတယ်ငွေကြေးမှာချုံနှောင်ခြင်းခံနေရပြီးတော့စီးပွားရေးဘလောက်လှုပ်လှုပ်အဲ့စီးပွားရေးကထွက်လာသမျှချုံနှောင်ခြင်းနဲ့မှပြန်ပြောက်သွားတာပဲပြည်စုံနဲ့ငြိမ်ဝချင်းချမ်းသာတကယ်ဘုရားသခင်ပြင်ဆင်တဲ့နော်နို့နဲ့ပြားရည်စီးသောခါနန်ပြည်နဲ့ဆိုင်တဲ့ကောင်းကြီးမင်္ဂလာမဟုတ်ဘူးသူကအီဂျစ်မှာပဲရှိနေသေးတယ်ဒါပေမဲ့ကောင်းကြီးတော့ရနေတယ်ဒါပေမဲ့ကျွန်ဖြစ်နေတော့မယ်နော်ကောင်းကြီးရတော့လည်းပဲကျွန်ဖြစ်နေတော့မယ်ဒါကြောင့်ဘုရားသခင်သည်ကျွန်တော်တို့ကိုငွေကြေးပိုင်းဆိုင်ရာမှာကောင်းကြီးပေးခြင်းတဲ့အခါမှာဒါကတန်တရားဖြစ်เสียမှာရှိပါဘူးကောင်းကြီးပေးခြင်းနဲ့ဘုရားကကျွယ်ဝခြင်းကိုပေးခြင်းနဲ့အာမင်ငွေကြေးပိုင်းဆိုင်မှာလွတ်မြောက်ခြင်းကိုပေးခြင်းနဲ့ဒါအမှန်ပဲဘာကြောင့်လဲကျွန်တော်တို့ငွေကြေးပိုင်းဆိုင်ရာကျွယ်ဝလာပြီးငွေကြေးအပေါ်ရှာရှိလာပြီးဆိုရင်ကျွန်တော်တို့အားဖြင့်ဆင်းရဲသောသူတွေကတတ်တာရရတယ်မဟုတ်ဘူးလားကျွန်တော်တို့တိုင်းနိုင်ငံအတွက်ကောင်းကြီးမဖြစ်ဘူးလားသင်နဲ့ကျွန်တော်ကအာမင်သင်နဲ့ကျွန်တော်ကျွယ်ဝလာပြီးဆိုရင်ဒီတိုင်းနိုင်ငံအတွက်မင်္ဂလာရှိတယ်မဟုတ်ဘူးလားတိုင်းနိုင်ငံဆိုတာကအစိုးရမင်းတွေဆိုတာကတိုင်းပြည်တပြည်ရဲ့နော်ဆင်းရဲသောသူတွေကိုနော်ဆင်းရဲတွေနဲ့လွတ်အောင်ဒါနော်စီးပွားရေးအစီအမံတွေသူကနော်ဒါ project တွေလှုပ်ဆောင်ရလေးရှိရလေနော်တိုင်းနိုင်ငံရဲ့ဘဏ္ဍာငွေကိုသုံးပြီးလှုပ်ဆောင်ရလေးရှိတာဟုတ်ဆိုတော့ယုံကြည်သူတွေကကိုယ့်ရဲ့ငွေကြေးကြော်လာတဲ့အခါမှာတိုင်းပြည်တပြည်အစိုးရတရက်ကရင်ဆိုင်ကြော်ဖြတ်ရတဲ့ပြဿနာတွေကိုသူကကူညီပြီးတော့ဖြေရှင်းပေးရရောက်တယ်အာမင်။အကြောင်းအသင်းတော်ရေယုံကြည်သူတွေဆိုတာကတိုင်းနိုင်ငံအတွက်မင်္ဂလာရှိသောသူတွေဖြစ်တယ်။တိုင်းနိုင်ငံကိုကူညီသောသူတွေလည်းဖြစ်တယ်။မဆသောသူတွေလည်းဖြစ်တယ်။ဟာလေလုယ။အာမင်။အကြောင်းအထူးသဖြင့်ဒုက္ခရောက်တဲ့ချိန်မှာဟာလေလုယ။ဆိုတော့ဘုရားသခင်ကျွန်တော်တို့ကိုကြွယ်ဝစေခြင်း။ဒါပေမဲ့ပထမဦးဆုံးလုပ်မယ့်အရာကဘာလဲလို့ပြောရင်ငွေကြေးချုံနှောင်ခြင်းကလွတ်မြောက်စေဖို့ဖြစ်တယ်။အဲ့တော့ဒီနေ့မှာငွေကြေးနဲ့ပတ်သက်တဲ့ကျမ်းစာတစ်ချုပ်ကိုအခြေဥစွာဖတ်ခြင်းနဲ့ရေစကြည်လ9:19ကျွန်တော်အရင်တော့ဖတ်ခဲ့ဘူးတဲ့ငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်တဲ့ကျမ်းစာတွေမဟုတ်ဖ ೇನೆ အစ်စ်တချို့ကိုဖတ်ချင်ပါတယ်။သူတို့ငွေကိုလမ်းတို့ပြည့်ရွှေကိုညင်ညူးသောအရာကဲ့သို့မှတ်ကြလိမ့်မည်။ထာဝရဘုရားအမျက်ထွက်တော်မူသောကာလ၌သူတို့ရွှေငွေသည်သူတို့ကိုကယ်တင်ခြင်းငါမတတ်နိုင်။သူတို့အလိုဆန္ဒကိုမဖြေနိုင်ဝါစွာမကြွေးနိုင်။အကြောင်းမူကားထိုရွှေငွေသည်သူတို့ထိမိ၍မှားယွင်းခြင်းအကြောင်းဖြစ်သည်။ကျွန်တော်တို့ငွေချင်းနဲ့ပတ်သက်ပြီးတော့လွတ်မြောက်ခြင်းချောင်းကိုမပြောခင်မှာဒီကျမ်းစာဒီနှုတ်ကပတ်တော်ကိုသိဖို့လိုပါတယ်။အဲ့ဒါပါလဲဆိုငွေချေးဟာအပြည့်မဟုတ်ဘူး။အထူးသ
ဖြင့်ဘုရားသခင်အမျက်ထွက်တော်မူရာလို့ပြောတဲ့အခါမှာတရားစီရင်ရာကာလကိုပြောတာဖြစ်တယ်။ဘုရားသခင်တိုင်းနိုင်ငံတွေကိုတရားစီရင်တတ်တဲ့ဘုရားဖြစ်တယ်။နော်သူ့အချိန်နဲ့သူဘုရားသခင်ဟာသတိပေးဆုံးမတတ်တဲ့ဘုရားဖြစ်တယ်။အဲ့လိုအချိန်ရောက်လာပြီဆိုရင်ငွေကြေးတွေဘလောက်ပဲစုဆောင်းစားစုဆောင်းထားအဲ့ဒါတွေကအဲ့ဒီအချိန်ရောက်လာရင်မကယ်နိုင်တော့ဘူး။ကြောင့်ဆရာကျွန်တော်ရဲ့ဝိညာဉ်ဖခင်ဆရာတောက်ကဘာပြောလဲဆိုတော့တကယ်စင်းရဲခေါင်းပါစင်းရဲငတ်မှုချင်းနဲ့ခေါင်းပါခြင်းဆိုရဲရာတိုင်းနိုင်ငံပေါ်ကိုရောက်လာပြီဆိုရင်တဲ့စားစရာတွေဘလောက်ပဲတိုထားတိုထားအဲ့ဒီငတ်မှုချင်းကြော်လွားဖို့မဖြစ်နိုင်ဘူးတဲ့နော်ဒါကကျွန်တော်တို့ကမ္ဘာသမိုင်းမှာကြီးခဲ့ရင်လည်းတွေ့ရတာပဲလေတကယ်စင်းရဲခေါင်းပါခြင်းနဲ့ငတ်မှုချင်းတွေရောက်လာပြီဆိုရင်ဘလောက်ပဲတိုထားတိုထားနော်ဒီຢາတွေကိုကြော်ဖြတ်ဖို့မလွယ်ဘူးဒါပေမဲ့ဖျားကိုတိတော်သူတွေအားဖြင့်ဟာလေလုယာဥပမာယောသတ်လိုလူတွေအားဖြင့်အီဂျစ်တိုင်းနိုင်ငံဟာနော်ဆင်းရဲငတ်မှုခေါင်းပါခြင်းဘေးဒဏ်ကနေလွတ်မြောက်ပြန်တယ်အာမင်ဒါကြောင့်ရွှေငွေကအဓိကမဟုတ်ဘူးဖျားသခင်ကိုကြောက်ရွံ့ခြင်းကပထမဦးစားပေးဖြစ်တယ်နော်နောက်ထပ်ကြမ်းမိုက်တစ်ပိုက်ဖတ်ချင်တယ်သုတ်တန်ခန်းကြီး7အငယ်လေးဖြစ်တယ်အမျက်ဒေါသထွက်သောကာလ၌စီးစိမ်ဥစ္စာသည်အကျိုးမပေးနိုင်ဖြောင့်မတ်ခြင်းပါရမီမူကားသေခြင်းမှကယ်တင်တတ်၏အာမင်ဒီနေ့ကျွန်တော်တို့အသက်တာတနေ့ကုံဆုံးသွားတဲ့ချိန်မှာအခုရှိနေတဲ့ရွှေငွေတွေအားလုံးယူသွားလို့မရပါဘူး။တေကျင်းရဲ့တစ်ဖက်ကမ်းမှာတေချာပေါက်တာဝန်ယူပေးနိုင်သောသူကတော့ယေရှုဖခင်ဖြစ်တယ်။အာမင်။ဒါကြောင့်မို့ယေရှုဖခင်ကိုယားသောသူဟာဖြောင့်မတ်သောသူဖြစ်တယ်လို့နှုတ်ကပတ်တော်ကဆိုပါတယ်။ဒါကြောင့်ယေရှုကိုယားထားသောသူတွေကတေချင်းဆိုတဲ့အရာကိုယဉ်ဆိုင်လာတဲ့အခါမှာအော်တေချင်းရဲ့တစ်ဖက်ကမ်းကိုရောက်တဲ့အခါမှာလဲတမလွန်ဘဝအတွက်ယေရှုဖခင်တာဝန်ယူထားပါလားဆိုတော့သဘောပေါက်တဲ့အတွက်ကြောင့်မလို့နော်သူရဲ့အသက်တာဟာငြိမ်ဝှင်းချမ်းချမ်းသာအပြည့်ရှိတယ်။အာမင်အကြောင်းလို့ကျွန်တော်ပြောပြမယ်သင်ဘဝအသက်တာအတွက်ငွေကြေးအရေးကြီးလားသိအရေးကြီးတယ်ဒါပေမဲ့ကျမ်းစာတစ်ချက်ကဘယ်လိုပြောလဲဆိုတော့ငွေကိုတက်မဲ့ခြင်းဟာမကောင်းသောအရာတို့ရဲ့မူလအမြစ်ဖြစ်တယ်တဲ့ roots of all evils နော်အရာခတ်သိမ်းမကောင်းသောအရာခတ်သိမ်းရဲ့မူလအမြစ်ကဘာလဲဆိုတော့ငွေကိုတက်မဲ့ခြင်းဖြစ်တယ်ငွေတော့မဟုတ်ဘူးတက်မဲ့တဲ့ဆက်အဲ့တော့ကျွန်တော်တို့နှုတ်ကပတ်တော်ကိုမလေ့လာခင်မှာအရင်ဆုံးတရားလေးကိုအခြေခံသဘောပေါက်ဖို့လိုတယ်။ငွေကြေးဟာအရာခတ်သိမ်းရဲ့အဖြေမဟုတ်ဘူး။ငွေကြေးကိုတက်မဲ့ခြင်းဟာလည်းမကောင်းသောအရာရဲ့မူလအမြစ်ဖြစ်တယ်။ငွေကြေးဟာတကင်းတကင်းဘုရားသခင်ရဲ့တရားစီရင်ခြင်းဆိုတဲ့အချိန်ကာလတစ်ခုကိုရောက်လာတဲ့အချိန်မှာဘာမှမကယ်ပေးနိုင်ဘူးဆိုတာလည်းသဘောပေါက်ဖို့လိုတယ်။အာမင်။ဒါပေမဲ့ငွေကြေးဟာကျွန်တော်တို့ရဲ့အသက်တာထဲမှာဘုရားသခင်ပေးခြင်းနဲ့ကောင်းကြီးထဲမှာပါတဲ့အတွက်ကြောင့်မလို့ထိုငွေကြေးကိုမှန်ကန်စွာသုံးလာပြီဆိုရင်လည်းသူကကောင်းကြီးမင်္ဂလာဖြစ်တယ်။အာမင်။ဒါငွေကြေးကဘာနဲ့တူလဲဆိုတော့တမန်တရားနဲ့အညီသုံးရင်ကောင်းကြီးဖြစ်ပြီးတော့တမန်တရားနဲ့မညီသောငွေကြေးသုံးဆွဲမှုဟာကိုယ့်ကိုချုံနှောင်ခြင်းဖြစ်စေတယ်။အမင်္ဂလာကိုဖြစ်စေတယ်။အာမင်။ဒါကြောင့်ဒီအချက်လေးကိုရှင်းဦးစွာသဘောပေါက်ဖို့လိုပါတယ်။အဲ့တော့ဒီနေ့ငွေကြေးပိုင်းဆိုင်မှာလွတ်မြောက်စေတဲ့အရာအများကြီးရှိပေမဲ့အချိန်အကန့်အသတ်အားဖြင့်တော့လည်းကောင်းကျွန်တော်ဒီနေ့ပြောဖို့လိုအပ်တဲ့အရာပဲပြောမှာဖြစ်တော့ကြောင့်မလို့ကျွန်တော်လွတ်မြောက်စေတဲ့အဆင့်၃ဆင့်ဆိုတဲ့အချက်၃ချက်နဲ့ပြောမှာဖြစ်ပါတယ်။ပထမနံပါတ်၁အချက်ကတော့ပထမတစ်ဆင့်ကတော့အကျွေးမှလွတ်မြောက်ခြင်းဆိုတော့အကျွေးကလွတ်မြောက်ခြင်းဆိုတာဘာနဲ့တူလဲဆိုတော့အေဂုတုပြည်မှာဣသရေလလူမျိုးတွေကြုံခံတာနဲ့တူတယ်အကျွေးတင်နေတဲ့လူတယောက်ဟာဘယ်တော့မှလွတ်မြောက်ခြင်းမရှိဘူးဒါကြောင့်မလို့ဘုရားသခင်ကကျွန်တော်တို့ရဲ့အသက်တာကိုငွေကြေးအဖြစ်ကောင်းကြီးမပေးခင်မှာအရင်ဆုံးသူ့ရဲ့အလိုဆန္ဒကဘာလဲဆိုတော့အကျွေးတင်တဲ့ဘဝကနေလွတ်မြောက်စေခြင်းနဲ့ဒါကြောင့်မလို့ဘုရားသခင်ကပြည့်ညတ်တရားတွေကိုဣသရေလလူမျိုးတွေကိုပေးတဲ့အခါမှာအကျွေးရှိတဲ့လူတွေကို6နှစ်တောက်6နှစ်ကျော်ပြီးတော့9နှစ်မြောက်ရောက်တဲ့အချိန်မှာလွတ်ခိုင်းတဲ့အကုန်လုံးကိုအကျွေးတွေကိုပြန်မတောင်းခိုင်းတော့ဘူး။အဲ့တော့နှုတ်ကပတ်တော်နီလန်နဲ့အချို့ကလည်းနော်ပတ်စံချီကြလာတော့မသိဘူး။ကျမ်းစာထဲမှာပါတယ်6နှစ်မြောက်ရောက်တဲ့အချိန်မှာသူကပတ်စံချီတယ်တဲ့။ဣသရေလလူမျိုးတွေသွားမလုံးနဲ့နော်။သူကနှုတ်ကပတ်တော်ကိုသိသလားမမေးနဲ့ပတ်စံချီရအောင်သူကနောက်ကဘတော်နဲ့အညီချီးတာကျွန်တော်အသေးစိတ်မဖတ်ပြတော့ဘူးကျမ်းစာထဲမှာပါတယ်6နှစ်မြောက်တော့တဲ့အချိန်မှာလာပြီးချီးတဲ့အချိန်မှာတဲ့နော်တင်းရဲ့ညီကလာချီးတဲ့အချိန်မှာဟာ9နှစ်မြောက်ရင်ငါအကျွေးအကုန်လွတ်ရမှာဆိုတော့မချီးပဲမနေနဲ့တဲ့ချီးပါတဲ့ဆိုတော့ငွေကြေးချီးရလူကလည်းအရန်ပါနေတယ်နော်ချီးပေးရမယ့်လူကလည်းနောက်နှစ်ဆိုရင်ဒီအကျွေးတွေပြန်တောင်းလို့မရတော့ဘူးဆိုတော့လည်းမပေးခြင်းပြန်ဘူးဒါပေမဲ့ဖခင်ကအဲ့ဒီတနာတဲ့စိတ်ကိုမချုပ်တီးပါနဲ့တဲ့နော်ဆင်းရဲဒုက္ခရောက်လို့လာပြီးတော့ချီးငါတဲ့လူကိုပေးပါတဲ့နောက်ကကျမ်းစာကအဲ့လိုပဲပြောပါတယ်။ကဲဟုတ်ပြီ။ကျွန်တော်အရင်ဆုံးမဿဲနော်28 23ကနေ29ကိုဖတ်ချင်ပါတယ်။ဒီကျမ်းစာလေးကတော့ဘုရားသခင်ရဲ့သဘောထားဖြစ်တယ်။အကျွေးနဲ့ပတ်သက်ရင်ထို့ကြောင့်ကောင်းကင်နိုင်ငံတော်သည်မိမိကြုံများတို့ကိုစည်ရင်ယူခြင်းကအလိုရှိသောမင်းကြီးတဦးနှင့်တူ၏။စည်ရင်ယူစဉ်တွင်ငွေအခွက်တသိန်းအကျွေးတင်သောသူတစ်ယောက်ကိုရှေ့တော်သို့ဆောင်ခဲ့ကြ၏။ထို့သူသည်အကျွေးဆက်ရမရှိသောကြောင့်ကိုမှဆား၍တားမရဥစ္စာရှိသည်များတို့ကိုရောင်း၍အကျွေးကိုဆက်စေဟုသူ၏သခင်စီရင်၏ထိုကြုံသည်ညွတ်ပြတ်ဝတ်တော်လျက်သခင်က
ကျွန်တော်ကိုသီးခံတော်မူပါအကျွေးရှိသမျှကိုဆက်ပါမည်ဟုရှောင်းလင်သူ၏သခင်သည်တနာခြင်းရှိသဖြင့်အကျွေးရှိသမျှကိုလွတ်၍ချမ်းသာပေးလေ၏ဒီထက်မှဘုရားရဲ့သဘောတဘာဝကိုတွေ့ရလိမ့်မယ်ဘုရားရဲ့သဘောတဘာဝကဖြောင့်မတ်ခြင်းရှိတယ်အဲ့တော့သူကအကျွေးပေးထားရင်သူကအကျွေးနော်အကျွေးကိုပြန်တောင်းခြင်းဆိုတဲ့အရာကဖြောင့်မတ်မှန်ကန်ခြင်းပဲဒါပေမဲ့အဲ့ဒီဖြောင့်မတ်မှန်ကန်ခြင်းဆိုတဲ့အရာဘုရားကအဲ့ဒီဆိုတော့ပြတန်ရှင်းခြင်းတရားမျှတခြင်းတရားသူခြင်းဖြစ်ခြင်းဆိုတော့ဖြောင့်မတ်ခြင်းထက်ပိုပြီးတော့အားကြီးတဲ့အရာတစ်ခုကဘာလဲဆိုတော့ဘုရားရဲ့တနာခြင်းကယူနာဖြစ်တယ်။တော်သေးတာပေါ့ဟာလေလုယာ။ဘုရားကသာတရားစီရင်မယ်ဆိုရင်ဖြောင့်မတ်စွာနဲ့တရားစီရင်မယ်ဆိုသင်နဲ့ကျွန်တော်ကောင်းငင်ရောက်เสียရလဲအကြောင်းမရှိဘူး။အားလုံးအတန်းစီပြီးတော့မိမိရဲ့အဖြစ်ကြောင့်ငရဲကိုသွားရမှာ။သို့တော်လည်းဘုရားကသူ့ရဲ့ဖြောင့်မတ်ခြင်းထက်ပိုပြီးတော့အဲ့ဒါကိုအနိုင်ယူသွားတဲ့အရာတစ်ခုကဘာလဲဆိုတော့တနာခြင်းကယူနာဖြစ်တယ်။အဲ့တော့အဲ့တနာချင်းကယူနာကိုခံစားရောက်ပြန်ဒီမှာအကျွေးနော်ရှိတဲ့လူကတဲ့ဒီသခင်စီမှာသူကတောင်းပန်တဲ့အခါမှာသခင်ကတနာလို့နော်ဘာဖြစ်လို့လဲတနာလို့အကျွေးကိုလွှတ်လိုက်တယ်ဆိုတော့ဒီကျွန်တော်တို့ယုံကြည်သူတွေရဲ့အသက်တာထဲမှာရှိရမယ့်အရာတစ်ခုကဘာလဲဆိုတော့တနာချင်းဖြစ်တယ်အာမင်မှန်ပါတယ်ကိုကအကျွေးရဖို့ရှိတယ်နော်အကျွေးပေးရမယ့်လူကလည်းအကျွေးပေးဖို့ရှိတယ်အကျွေးယူထားတဲ့သူကလည်းကိုကပြန်ဆက်ရမယ်ဆိုတာလည်းသိစေချင်တယ်ဘုရားသခင်ဖြောင့်မတ်ခြင်းကိုနှစ်သက်တဲ့ဘုရားဖြစ်တယ်ဒီတယောက်ကလည်းเนาะဟိုเนาะ तू ကအကျွေးကိုဆက်မယ်လို့ तू ကပြောတာเนาะမဆက်ဘူးလို့မငင်းဘူးเนาะအာကျွန်တော်မှဆက်ဆရာမရှိဘူးကျွန်တော်မဆက်နိုင်ဘူးကျွန်တော်အရန်ဆင်းရဲဒါကြောင့်မလို့ခွင့်လွတ်ပါလို့ तू ကအဲ့လိုပုံစံမျိုးပြောတာမဟုတ်เนาะ तू ဘာပြောလဲသိလားကျွေးရှိသမျှကိုဆက်ပါမယ်လို့ရှောက်တယ်တဲ့အဲ့ဒီအခါမှာသခင်ကတနာတယ်တဲ့အဲ့တော့ဘာကိုသဘောပေါက်ရလဲဆိုရင်အကျွေးပေးလိုက်တဲ့သူကိုယူလိုက်တော့သူရဲ့အသက်တာထဲမှာဘုရားသခင်ကဘာကိုလိုချင်လဲဆိုတော့ဖြောင့်မတ်ခြင်းကိုနှစ်သက်တဲ့နှလုံးသားကိုဘုရားလိုချင်တယ်အဲ့လိုဖြောင့်မတ်ခြင်းနှလုံးသားရှိလာပြီဆိုရင်အဲ့သူရဲ့ suit down တန်ကိုဖခင်နားညောင်းပြီးတော့တနာခြင်းအားဖြင့်သူ့ကိုထုတ်ချုံအောင်ခြင်းနဲ့လွတ်မြောက်စေတယ်။အာမင်။ချိုးရကြတော့အကျွေးယူတယ်ပြန်မဆက်ချင်ဘူးလိန်တယ်လှဲ့တယ်ပတ်တယ်ညားတယ်အမျိုးစုံလုပ်တယ်အဲ့ဒီလူတွေအသက်တာထဲမှာနော်ဖခင်ရဲ့ကျေးဇူးပြုခြင်းကိုရဖို့မဖြစ်နိုင်ဘူး။တနာခြင်းကုနာကိုခံစားဖို့မဖြစ်နိုင်ဘူး။အရင်ဆုံးအကျွေးတင်တဲ့လူကလည်းဒီထက်မှာအကျွေးနော်ရှိယူထားသောသူတွေရှိတယ်ဆိုရင်ကျွန်တော်အားပေးခြင်းတယ်။သင်အကျွေးဆက်ဖို့ပြင်ဆင်ပါဖျားသခင်စီမှာလဲဆူတောင်းမှာသင်ရဲ့ဒုက္ခကိုသင်မပြောခင်ကနားလေတဲ့ဖျားဖြစ်တယ်သင်ကိုမဆားခြင်းနဲ့ဖျားကူညီခြင်းနဲ့ဖျားဖြစ်တယ်အမှန်တမ်းပြောရရင်အကျွေးသင်ကိုပေးလိုက်တဲ့သူကလဲသူကပတ်စံနဲ့အရန်များနေလို့မဟုတ်ပါဘူးသင်ကိုတနာလို့ဖြစ်ပါလိမ့်မယ်သင်ကိုကူညီခြင်းလို့ဖြစ်ပါလိမ့်မယ်ဆိုတော့သင်ကိုပေးလိုက်တော့သူရဲ့ခံစားချက်ကိုလဲသဘောပေါက်ဖို့လိုတယ်ဒါကြောင့်ဖျားသခင်ဒီချမ်းစာထဲမှာကြည့်တဲ့အခါမှာနှစ်ဦးနှစ်ဖက်ရဲ့ဖြောင့်မတ်ခြင်းကိုနှစ်သက်သောအရာကိုကျွန်တော်တွေ့ရပြီးတော့နောက်ဆုံးမှာတော့တနာချင်းကယူနာကအနိုင်ယူသွားတဲ့ခါမှာအကျွေးတွေကိုလွတ်လိုက်တယ်ဆိုတဲ့အရာကိုအဲ့တော့တွေ့ရတယ်အဲ့တော့အဓိပ္ပာယ်ကဘာလဲဆိုတော့အကျွေးတင်တဲ့လူကလွတ်သွားတယ်အကျွေးကလည်းလွတ်သွားတယ်ဒီဇာလန်းလေးတော့ကျွန်တော်ဆက်ပြီးတော့မဖတ်ချင်ပါဘူးဘာကြောင့်လဲဆိုတော့အဲ့တော့ဆက်ပြီးတော့အချိန်ကြောင့်ပေါ့နော်ဒီဇာလန်းကိုဆက်ပြီးတော့ကြည့်လိုက်တဲ့ခါကျတော့နော်နောက်ဆုံးမှသူကလွတ်ချင်းကိုခံရပြီမဲ့သူကသူ့စီကလည်းအကျွေးပြန်ယူထားတယ်နောက်ထပ်ကြုံတယောက်နဲ့တွေ့တဲ့အချိန်ကျတော့သူ့အကျွေးကိုမရမကပြန်တောင်းတယ်အဲ့ဒီမှာသခင်ရဲ့တရားစီရင်ခြင်းကသူ့အပေါ်ကိုရောက်လာတယ်ဆိုတော့အတိတ်ဘက်ကတော့ဘာလဲဆိုတော့ဘုရားသခင်ကကျွန်တော်တို့ကိုလွတ်ချင်းပေးပြီဆိုရင်တနာချင်းကယူနာကျွန်တော်တို့ဘက်မှာတက်ရောက်ပြီဆိုရင်ကိုကလည်းသူတို့ဘာဘက်မှာတနာချင်းကယူနာနဲ့ပြန်လဲတုံ့ပြန်ဖို့ဘုရားသခင်လိုရှိတယ်။အာမင်။အဲ့တော့ကျွန်တော်တို့အကျွေးတွေအကယ်၍ဒီမှာအကျွေးတင်သောသူတစ်စုံတစ်ယောက်ကအကျွေးယူထားပြီးရဲ့ဆိုရင်သင်ကအကျွေးကလွတ်မြောက်ခြင်းဘုရားယေရှုပြုပြီဆိုရင်သိထားမယ်တစ်ချက်ကနောက်တစ်ချိန်အကျွေးအားဖြင့်ကျုံဖြစ်ဖို့ရမလုပ်ပါနဲ့။ကျမ်းစာကဘယ်လိုပြောလဲဆိုတော့ငွေရတတ်သောသူသည်စင်ရဲသောသူကိုအစိုးရ၏ချင်းငါယူတော်သူသည်ချင်းငါပေးတော်သူ၌ကြုံဖြစ်၏ငွေချေးသွားချိလိုက်တဲ့လူကကိုပတ်စံသွားယူတဲ့လူရဲ့ကြုံဖြစ်သွားတယ်တဲ့ဖခင်ကကိုယ့်ကိုကြုံဘွားကနေလှုပ်ချင်းပေးပြီးမှတော့ဘာကြောင့်နောက်တစ်ချိန်ကြုံဖြစ်အောင်မလဲအာမင်အာမင်ဂလာတိ5:1ကငါးတက်မှာရေးထားတဲ့ကျမ်းစာလေးအရင်ကောင်းတယ်ထို့ကြောင့်ခရစ်တော်သည်ငါတို့ကိုလွတ်တော်မူသောလွတ်ချင်းအခွင့်၌တည်နေသဖြင့်ကျွန်ခံရာတဘိုးကိုထမ်း၍ချီနှောင်ခြင်းကိုတဖန်မခံကြနဲ့ယေရှုအားဖြင့်လွတ်ချင်းကိုရပြီမဟုတ်ဘူးလားချုံနှောင်ခြင်းနဲ့လွတ်မြောက်ပြီမဟုတ်ဘူးလားဘာကြောင့်ကိုယ့်ဘာသာကိုတဘိုးကြီးကိုသွားပြီးဆွဲပြီးတော့ကိုယ့်ရဲ့ပခုံးပေါ်မှာတင်မလဲကျွန်တော်ကိုချုံနှောင်မှာဆိုပြီးတော့ကျွန်အဖြစ်ကိုယ့်ကိုယ်ကိုဘာကြောင့်အနှံမှာလဲတဲ့အဲ့ဒါကကျွန်တော်အခြားကိစ္စတွေမပြောဘဲနဲ့ဒီနေ့မှာငွေချေးအားဖြင့်ပဲကျွန်တော်ပြောခြင်းတယ်ငွေချေးသွားပြီးတော့ချီးယူလိုက်ပြီဆိုရင်သင်ဟာအလိုလိုထိုချင်းငါပေးတော်သူရဲ့ကျွံဖြစ်သွားတယ်ဆိုတော့ကိုနားလဲဆိုခြင်းနဲ့ဘုရားသခင်တင့်ကိုကျွံဖြစ်ဖို့ရန်အတွက်ရွေးနှုတ်ထားတာမဟုတ်ဘူးအာမင်လှုပ်ချင်းကိုပေးပြီးသားဘာကြောင့်နောက်တစ်ချိန်ကျွန်တော်တို့ကကျွံဖြစ်ရမှာလဲအာမင်အဲ့တော့နောက်ထပ်ကျမ်းမတစ်ချက်ကဘယ်လိုလဲဘယ်လိုရေးထားလဲဆိုရင်ဒီအကျွေးနဲ့ပတ်သက်ပြီးတော့ပေါ့နော်
တုတ်တန်22မှာ26ကနေ29မှာလဝါချင်းရိုက်တော့လူစုနဲ့သူ့အကျွေးကိုအာမခံတော့လူစုတဲ့သူမဝင်နဲ့သင်၌ပေးရန်မရှိလျင်သင်အိယာကိုအဘဲကြောင့်ယူသွားစေခြင်းတည်းအေးအကျွေးသွားမယူနဲ့တဲ့မင်းရဲ့အိမ်တိုင်းမှာပါသွားလိမ့်မယ်တဲ့အဓိပ္ပာယ်ဒါပါပဲနောက်ဆုံးပေးစရာမရှိရင်ရှိတဲ့ဟာတွေပေါင်တန်ရောင်းချရင်ကနေပြီးတော့မင်းအိတ်တဲ့အိယာတောင်ရှိမှာမဟုတ်တော့ဘူးတဲ့တတိပေးထားတယ်အတော့အကျွေးယူခြင်းဟာဖခင်ကောင်းကြီးမင်္ဂလာရဖို့ဘယ်တော့မှနော်မရှိပါဘူးနီလန်းမရှိပါဘူးအကျွေးထဲမှာအကျွေးထဲမှာရှိတဲ့အရာကတော့ဆုံရှုံခြင်းပဲဖြစ်တယ်ခိုးယူခြင်းပဲဖြစ်တယ်နော်ဆိုတော့မန်နဲ့ရဲ့လှုပ်ဆောင်မဲ့နီလန်းလေးကိုကိုယ့်ဘက်ကကိုယ်တိုင်ကိုယ်ငွေချေးအားဖြင့်ကိုယ့်ရဲ့လှုပ်ဆောင်မှုအားဖြင့်လမ်းဖွင့်ပေးလိုက်တာနဲ့တူတယ်ဒါကြောင့်မလို့အဲ့လိုမိုင်မဲခြင်းဆိုတဲ့လမ်းထဲကိုမဝင်ဖို့ကျွန်တော်အားပေးခြင်း ਨੇ ကဲ၍အကျွေးပွားကနေလွတ်မြောက်အောင်ဆရာကြီးဒါနဲ့ပတ်သက်ပြီးတော့ဘလို့နီလန်းနေရှိလဲလို့မေးရင်ကျွန်တော်ဒါနဲ့ပတ်သက်ပြီးတော့နှုတ်ကပတ်တော်ဝင်ကထားပါတယ်အကျွေးကနေလွတ်မြောက်ခြင်းဆိုနှုတ်ကပတ်တော် online မှာ YouTube မှာရှာကြည့်ပါရှိပါတယ်အကယ်၍နော်အကျွေးတင်နေလို့ဒီအကျွေးအားဖြင့်ပြန်လှည့်ပြီးတော့လွတ်မြောက်ခြင်းဆိုတဲ့အရာကိုနော်သွားခြင်းနဲ့ဆိုရင်အသင်းတော်မှာရှိတဲ့အမှုတော်ဆောင်တွေကလည်းကောင်းဆလင်းလုပ်ပေးနေပါတယ်အကြံဉာဏ်ပေးနေပါတယ်နော်အထူးသဖြင့်ကျွန်တော်တို့အမှုတော်ဆောင်တွေထဲမှာဆိုရင်နော်ကျွန်တော်တို့အမှုတော်ဆောင်တွေနဲ့ထူးခြားတယ်ကျွန်တော်ကိုယ်တိုင်အစအမှုတော်မဆောင်ခင်မှာအကျွေးဘွားကနေနော်အကျွေးတင်ခဲ့တော့သူတယောက်ဖြစ်တယ်လူငယ်တယောက်ဖြစ်ပေမဲ့ကျွန်တော်ရဲ့အကျွေးက3,600ပတ်ဝန်းကျင်80လောက်ပတိတော်မှမှန်းပြီးတော့အဲ့လောက်ရှိတယ်လူငယ်တယောက်နော်လူငယ်တယောက်ဖြစ်တယ်ကျွန်တော်အဲ့ချိန်မှာအိမ်တော်မချသေးဘူးဒါပေမဲ့ကျွန်တော်မှရှိတဲ့ငွေကြေးရစီးပွားရေးသမားတယောက်အဲ့ချိန်တုန်းကပေါ့နော်လွန်ခဲ့တဲ့နှစ်အများကြီးကဆိုတော့အဲ့ဒီအချိန်တုန်းကနော်စီးပွားရေးကောင်းကောင်းလုပ်လို့ရတဲ့ငွေကြေးပမာဏတစ်ခုဖြစ်တယ်အဲ့လိုအနေထားကနေပြီးတော့ဘုရားသခင်ရဲ့နီလန်တိုင်းမှာကျွန်တော်ကလှုပ်ဖို့ကျွန်တော်ပြင်ဆင်တဲ့အခါမှာတနည်းအားဖြင့်ပြောမယ်ဆိုဆော့ဆော့ကပြောတဲ့ဖြောင်းမတ်မှန်ကန်ခြင်းဆိုတဲ့ဘုရားရဲ့နီလန်ကိုပဲကျွန်တော်ရွေးတဲ့အခါမှာဘုရားကမျက်နှာသာပေးတယ်နော်ဆိုတော့3,600လောက်ပေးရမယ့်ရာဟာ6သိန်းလောက်နဲ့ပဲအကုန်လုံးပြီးသွားတယ်နော်အကျွေးရှင်ကရတယ်မပေးနဲ့တော့ဆိုရဖခင်ညနေသာပေးချင်ရောက်လာတယ်တကယ်တော့သူကကျွန်တော်အကုန်လိုချင်တာဒါပေမဲ့ကျွန်တော်ဖခင်စီမှာဆူတောင်းနေဖခင်ကျွန်တော်ပြန်ဆက်ဖို့ကျွန်တော်ဆုံးဖြတ်မယ်ကျွန်တော်အကျွေးရှင်နဲ့ကျွန်တော်သွားတွေ့တယ်ကျွန်တော်အကုန်လုံးအမှန်တိုင်းကျွန်တော်ပြောပြတယ်ကျွန်တော်မဆက်ချင်လို့မဟုတ်ကျွန်တော်ဆက်မယ်ဒါပေမဲ့ယေရှုပြုပြီးကျွန်တော်ကိုလျှော့ပေးပါကျွန်တော်ဆက်ပဲဆိုတော့ကတော့ကျွန်တော်ဖတ်ခဲ့တဲ့ကျမ်းစာလိုပဲကျွန်တော်သွားပြီးပြောတဲ့ခါမှာနောက်ဆုံးမှအဲ့ဒီအကျွေးရှင်ကကျွန်တော်ကိုတနာတယ်ထင်ပါတယ်အဲ့တနာခြင်းကဖခင်သခင်စီကပဲလာနိုင်တယ်လေအာမင်အဲ့တော့ပေးလိုက်တဲ့ခါမှာသူကပြောတယ်ရတယ်အကုန်လုံးမဆက်နိုင်တော့မဆက်နဲ့တော့ဆိုတော့ကျွန်တော်ကို10ပုံပုံတပုံပဲဆက်ပြီးတော့အကျွေးအားလုံးကိုလှုပ်ပေးလိုက်တယ်ဆိုတော့ကျွန်တော်ကအမှုတော်ဆောင်တဲ့ခါမှာလွတ်မြောက်ခြင်းနဲ့ဆက်ပြီးတော့အမှုတော်ဆောင်ခွင့်ရတယ်ဟာလေလုယာအဲ့တော့ကျွန်တော်ရဲ့အမှုတော်ဆောင်တဲ့အားလုံးကိုဘာမှထားလဲဆိုတော့အကျွေးလုံးဝမတင်စင်နဲ့အကျွေးတင်ပြီဆိုရင်အရင်ဆုံးဆရာကိုပြောပါတို့ဆုတောင်းကြမယ်ကျွန်တော်ဆက်ပေးမှာတော့မဟုတ်ဆူတောင်းကြမယ်ဆိုတော့အဲ့ဒါနဲ့နော်ကျွန်တော်တို့အမှုတော်ဆောင်တွေကလည်းသူတို့ရဲ့မိဘတွေခေါ်လာတယ်နော်အကျွေးမိသားစုလိုက်တင်တာဟုတ်အချို့ကလည်း personal ရှိပါလိမ့်မယ်လာတော့ကျွန်တော်ဒီလိုပဲနှုတ်ကပတ်တော်နီလန်တိုင်းမှာသွားတဲ့ခါမှာကျွန်တော်တို့အမှုတော်ဆောင်တွေတယောက်ပြီးတယောက်အကျွေးဘောကနေလွတ်မြောက်လာတယ် hallelujah amen အဲ့တော့ကြည့်ကျွန်တော်ကိုယ်တိုင်လည်းလွတ်မြောက်တယ်ကျွန်တော်တို့အမှုတော်ဆောင်တွေလည်းလွတ်မြောက်လာတယ်အဲ့တော့အဲ့လွတ်မြောက်ခြင်းနဲ့ဆိုင်တဲ့ကောင်းကြီးမင်္ဂလာဘိတ်သိက်ဆိုတာသူတို့စီမှာရှိတယ်ဒါကြောင့်မလို့စကားပြောပါတိုင်ပင်မှာဆွေးနွေးပါဒါရှက်စရာကိစ္စမဟုတ်ဘူး hello ကြုံခံနေတဲ့ဘဝကနေမလွတ်ချင်ဘူးလားအဲ့လွတ်ချင်အမှုတော်ဆောင်နေတဲ့စကားပြောတာဘာရှက်စရာရှိလို့လဲသူတို့စီကပတ်စံချီးမဲ့လူတွေမဟုတ်ဘူးနော်သူတို့ကိုဒုက္ခပေးမဲ့လူတွေလည်းမဟုတ်သူတို့ကိုဆူတောင်းပေးမှဖြစ်တယ်အာမင်သူတို့အတွက်ကိုစားပြုပြီးတော့ဒူးထောက်ပေးမှဖြစ်တယ်ဟာလေလုယာဖခင်ရဲ့မဆာခြင်းရလာဖို့ရန်တွဲဒါကြောင့်မလို့ကျွန်တော်ဒါလေးကိုအသေးစိတ်ဒီနေ့မှမပြောနိုင်ပေမဲ့သင်အနေနဲ့နော်ဒီဟာငါမဖြစ်မနေလုံရမယ်ခြေလမ်းဖြစ်တယ်ငါဘဝမှာငါအတ္တကုံဆုံးသွားတဲ့အချိန်မှာငါကြွယ်ဝခြင်းနဲ့ပဲဆုံးသက်ခြင်းနဲ့ဆုံးဖြတ်ထားတဲ့လူတွေဒီနေ့အကျွေးဘွားကအကျွေးလဲတင်နေတဲ့ဆိုရင်ဒီနေ့ကျွန်တော်တို့ရအမှုတော်ဆောင်နေတဲ့တော့လကောင်းနှုတ်ကပတ်တော် online မှာရှိပါတယ်နော်ဒါနဲ့ပတ်သက်တဲ့နှုတ်ကပတ်တော်နားထောင်ပြီးတော့ဖရားနီလန်တိုင်းလောက်ပါကျွန်တော်အာမခံတယ်ဘာကြောင့်အာမခံလဲဆိုတော့ဖရားဂရိပေးထားလို့ဖရားသခင်သဘောကိုကျွန်တော်သိလို့ဖရားရဲ့သဘောကစင်ရဲသားအော်ဟင်းရင်နဲ့ဖရားဟာအဲ့စင်ရဲခြင်းဒုက္ခတွေကကယ်လွတ်တဲ့ဖရားဖြစ်တယ်တဲ့ဟာလေလုယာအာမင်ကဲတော့နော်ဓမ္မဟောင်းချမ်းထဲမှာဒီအကျွေးချီးတာငါနဲ့ပတ်သက်ပြီးတော့ဘုရားသခင်ကဣသရေလလူမျိုးတွေကိုပြောထားတဲ့အရာလေးကျွန်တော်ဖတ်ချင်တယ်ဒါကကျွန်တော်တို့အတွက်နော်အာလူတိုင်းကြုံလာရတဲ့အခြေအနေတစ်ခုဖြစ်တယ်အတိတ်ဘက်ကဘာလဲဆိုတော့ကျွန်တော်ကတော့ဘာအားပေးလဲဆိုတော့အသင်းတော်မှာပုံမှန်အားဖြင့်ပေါ့တယောက်နဲ့တယောက်ဘယ်တော့မှအကျွေးမယူနဲ့ပတ်စံမချီးနဲ့ဆိုတဲ့အရာကိုကျွန်တော်အမြဲပြောလေးရှိတယ်နော်ဘာကြောင့်လဲဆိုတော့မဆက်နိုင်တဲ့အချိန်ကြာတယောက်မျက်နှာပြက်စရာအကြောင်းရှိတယ်ဂျားတွေကကျွန်တော်တို့တင်ယုံစရာတွေခံရတယ်အဲ့ဒါဘာလဲဆိုတော့နော်အသင်းတော်ကလေလူတွေပျောက်သွားတာဆိုတော့အချင်းချင်းကြားထဲမှာငွေကြေးတွေယူထားတဲ့ခါကျတော့မပေးနိုင်တဲ့ခါကျတော့ဘုရားကျောင်းလာမတက်တော့ဘူး။ဆိုတော့သူ့ရဲ့ဝိညာဉ်ရေးဟာဘိုင်းဆိုင်မှာဆုံးရှုံးမှုတွေရှိလာတယ်။နော်ဟိုမိသားစုဝင်ပုံပြီးပြဿနာတွေများလာတယ်။တရားတော်တရားမခေါ်နိုင်မှပြောတာဖြစ်လာနိုင်တယ်။ဆိုတော့
အတင်းတော့မှာကျမ်းမာရေးမကောင်းတော့ဘူးပေါ့နော်တယောက်နဲ့တယောက်ယင်းကြီးကြောင်းမှုမှာ healthy မဖြစ်တော့ဘူးဒါကြောင့်မလို့ကျွန်တော်ကအဲ့ဒီအချက်ကိုတော့ဒါအခြေခံချက်နေနဲ့အားပေးတယ်ဒါပေမဲ့ကျမ်းစာလေးကိုကျွန်တော်ခဏလောက်ဖတ်ရအောင်နော်ထွတ်မြောက်အချက်ထဲမှာ20ခန်းကြီး20 25နေနဲ့29မှာငါလူဖြစ်သောဆင်းရဲသားအိမ်ကြီးချင်းအားသင်သည်ငွေကိုချေးလျင်အတိုးစားသောသူကဲ့သို့သူ၌မပြုအတိုးကိုမတောင်းရအိမ်ကြီးချင်းသည်မိမိဆောင်ကိုသင်၌ပေါင်ထားလျင်မုံမချုပ်မီပြန်ပေးရမည်အကြောင်းမူကားအခြားသောခြုံစရာမရှိကိုခြုံဖို့ဖြစ်သူသည်အဘယ်သို့အိတ်နိုင်သနည်းငါအားအော်ဟစ်လျင်ငါကြားမည်ငါသည်တနာသောသဘောရှိ၏ဆိုတော့ဒီနေရာမှာစကားလုံးလေးပါတွေ့ရလဲဆိုတော့ငါလူဖြစ်သောဆင်းရဲသားအိမ်ကြီးချင်းငါလူလို့ပြောတဲ့အခါမှာဒါယုံကြည်သူအချင်းချင်းကိုပြောတာဣသရာလူမျိုးအချင်းချင်းကိုပြောတာโอเคငွေကြေးချင်းငါတဲ့အခါမှာဆင်းရဲသားဖြစ်ကြောင်းမလို့သူကလည်းလာချီလို့ကိုကငွေကြေးချီလိုက်တဲ့ခါမှာတစုံတစ်ခုသောအရာကိုချီငါလိုက်တဲ့ခါမှာအတိုးကိုမတောင်းရဘူးတဲ့ဒါကြောင့်မလို့ကျွန်တော်တို့မဖြစ်မနေအကြောင်းမျိုးမျိုးကြောင့်ငွေကြေးတစ်ခုစုံတစ်ခုကိုအသင်းတော်အနေနဲ့တော့လောက်အထူးသဖြင့်အသင်းတော်ထဲမှာရှိရုံကြည်သူချင်းချင်းပေါ့နော်ချီငါလာရတဲ့အချိန်မျိုးရောက်လာတဲ့အချိန်မှာအရေးအကြီးဆုံးအရာတစ်ခုဘုရားသခင်လုံးဝမလုတ်ခိုင်းတဲ့အရာတစ်ခုကဘာလဲဆိုတော့အတိုးမယူပါနဲ့ကြောင့်သင်ယုံကြည်သူချင်းချင်းအသင်းသူတင်းသားချင်းချင်းကြားထဲမှာအကြောင်းမျိုးကြောင့်မရှောင်နိုင်လို့မဖြစ်မနေငွေကြေးချီရတဲ့ဆိုရင်အတိုးလုံးဝမယူပါနဲ့အာမင်ဟာအာမင်သိမထူးနိုင်ကြဘူးเนาะအားလုံးများအတိုးတွေယူထားကြလားမသိဘူးအတိုးပဲယူနေရလားအတိုးတွေပဲပြန်တွက်နေရလားတခုခုတော့တခုခုပဲအာမင်ဟုတ်ပြီကဲနောက်ထပ်ကျမ်းမာတစ်ပုဒ်ထပ်ဖတ်ခြင်းနဲ့အဲ့ဒါကတော့တရားဟောရာကျမ်းအခန်းကြီး15ထဲမှာဖြစ်တယ်ခொနစ်ကနေ30မှာသင်ဤဘုရားသခင်ထာဝရဘုရားပေးတော်မူသောပြည်ရင်မြို့တစုံတစ်မြို့၌ဆင်းရဲသောညီကိုချင်းရှိလျင်ထိုဆင်းရဲသောညီအကို၌သင်သည်တနာသောစိတ်ကိုမချုပ်တည်ရလက်ကိုလည်းမပိတ်ရဘာပြောလဲဆိုတော့ညီအကိုချင်းလို့ပြောတယ်ယုံကြည်သူချင်းချင်းကိုပြောနေတာနော်သင်ဤလက်ကိုသူ့အဖို့ကြဲကြဲဖွင့်၍သူဤဆင်းရဲပျောက်လောက်အောင်ချေငါရမည်ဟာဒုက္ခပဲလာတော့တဲ့အချိန်မှာပတ်စံများမချိရဘူးလားလို့ချိရမယ်ရိုးရိုးတော့မဟုတ်ဘူးဆင်းရဲခြင်းတွေကနေကဲနှုတ်နိုင်လောက်တဲ့အထိချိပါစိတ်ဝင်စားစရာပဲနော်ကဲဆက်ဖတ်ခြင်းနဲ့သစ်စိတ်နှလုံး၌စိုးညစ်သောသဘောရှိ၍သတ္တမနှစ်တည်းဟုသောလွတ်ရာနှစ်နီးပြီဟုအောင်းမေးလျက်ထိုဆင်းရဲသောညီအကိုကိုမနာလိုစိတ်ရှိ၍ဘာမျှမပေးဘဲနေလျင်သူသည်ထာဝရဘုရားအော်ဟစ်သဖြင့်သင်၌အပြစ်မရောက်မီအကြောင်းသတိပြုလောအကယ်စင်စစ်သူအားပေးရမည်ပေးသောအခါနှမျောသောစိတ်မရှိရအကြောင်းမူကားထိုဒါနကြောင့်သင်ဤဘုရားသခင်ထာဝရဘုရားသည်သင်ပြုလေရာရာလှုပ်ဆောင်လေရာရာ၌ကောင်းချီးပေးတော်မူမည်အာမင်ဒီမှာယုံကြည်သူချင်းချင်းအကြောင်းမျိုးကြောင့်ဆောဆောကကျွန်တော်ပြောလုံးဝမတက်တာတဲ့အချိန်တခုမှငွေကြေးချင်းငါတော်မယ်ဆိုရင်ချင်းငါပုံချင်းငါနီးလေးလေးရှိတယ်နော်အဲ့ဒါကဘာလဲဆိုတော့နံပါတ်၁ချက်တနာသောစိတ်ဖြစ်တယ်အဲ့တော့အဲ့ဒီလူတယောက်ကလာပြီးတော့ချင်းငါတဲ့ခါမှာသူကလိန်ညာတာလည်းမဟုတ်ဘူးမှန်တယ်တကယ်ကိုစစ်မှန်တဲ့ရိုးသားခြင်းနဲ့ဖြောက်မက်ခြင်းနဲ့သူလာတယ်သူတကယ်လိုအပ်နေတယ်အဲ့လိုအပ်နေတဲ့အရာတစ်စုံတစ်ခုသူ့ရဲ့အတ္တတာကိုကောင်းကောင်းကိုကနားလဲပြီးဆိုရင်သူဟာတနာဝယ်ကောင်းသောသူတကယ်ကိုဒီအရာကပေးကိုပေးမှပဲသူ့တတ္တာကတတ္တာချင်းရမယ်ဆိုရင်ချီးပါတဲ့ဘာကြောင့်သူကဆင်းရဲနေလို့အချို့ကကြတော့ဆင်းရဲလို့ချီးတာမဟုတ်ပြင်းလို့ချီးတာရှိတယ်အလုံးမလုံးချင်လို့ချီးတာရှိတယ်အမှန်တကယ်ငတ်နေလို့เนาะတကယ်ကိုဆင်းရဲနေလို့သူ့အတွက်တကယ်စားစရာမရှိလို့လာချီးရဆိုရင်တော့တဲ့အဲ့တနာတဲ့စိတ်ကိုမချုပ်တည်ရဘူးတဲ့ပေးရမယ်တဲ့ပြီးတော့အဲ့နောက်မှာပတ်စံချီးတဲ့နီလန်လေးရှိအဲ့ဒါကဘာလဲဆိုတော့သူဤဆင်းရဲပျောက်လောက်အောင်ချင်းငါရမည်ဒီညမှာအရေးကြီးပါတယ်ချင်းငါပုံချင်းငါနီးနှုတ်ကပတ်တော်ကပြောတယ်လှုပ်ဝက်ချက်တစ်ခုဖြစ်တယ်အဲ့ဒါဘာလဲဆိုတော့အဲ့ဒီလူကိုကျွန်တော်တို့ကစားစရာမရှိလို့ပေးလိုက်ရင်အဲ့စန်တိတ်ပေးလိုက်ရင်အဲ့စန်တိတ်ကစားပြီးသူကကုန်သွားမှာကုံတော့ရတယ်နောက်တစ်ခါလာချီအောင်မှာပဲအဲ့တော့သင်တစ်သလုံးကျွေးထားနိုင်မလားမကျွေးနိုင်ဘူးကြာရင်တော့စေနာစိတ်ပြက်လာမှာပဲအဲ့တော့ကိုကဘာလုပ်ရမလဲဆိုရင်ကိုဒီအသင်းတော်ထဲမှာယုံကြည်သူထဲမှာဆင်းရဲသားတွေရှိရင်ဆင်းရဲတွင်တဲ့ကနေလွတ်မြောက်ဖို့ရန်အတွက်သင်ငွေကြေးကိုသုံးလို့ရတယ်ဆိုတာကိုသဘောပေါက်စေချင်တာဖြစ်တယ်အာမင်အဲ့တော့ဘယ်လိုချီရမလဲအဲ့ဒီလူကိုငွေကြေးတစ်စုံတစ်ရာနဲ့ပေးလိုက်ပြီးတော့ချီငါပြီးတော့သူ့ကိုယ်တိုင်ဝင်ငွေတစ်ခုပြန်ရှာနိုင်အောင်အလုံးလုံးနိုင်အောင်သူ့ဘာသူနော်ရှာဖွေပြီးတော့စားတောက်နိုင်တဲ့အခြေအနေတစ်ခုရောက်လာအောင်ချင်းငါပါလို့ပြောချင်တာဖြစ်တယ်။
Jangan jangan orang macam ini saya cingar lekama, pilih lo la cingar la, acem bani lo la cingar le luar ego jangan orang, no, tu ni jangan pasenali jangan apa beroma, lawli mesiu, no, pilih mesiu. Asal pilih je, yang tenar lo pilih je so, no, jangan orang, jangan tenar ni ngujir so, tu malai dia tu la down ni ngujir pemanam hobi, dah cingar pun cingar ni objora no, jangan orang lo, jangan pasen ciri so ya lewur, ma pilih bau, pasen lewur so, siapa so dia pasen ciri lo, no, pilih lo objora so, ye, tu a, oh, la la cima so lo le, no. Pinai no kau nak buat apa pinai? Nama apa malay? Nenek ayam jauh kah? Macam apa sahaja kau be? Jauh kah? Mah di siaga tanah jengi yunal yang masih u, no? Pasal ni ramu wimya naik jauh mah. Ada cina kah? Tapi jauh le masih u. Dah met sosok jauh dulu. Cang jauh jauh cang cina lu. Cang luai lu melayar eh, no? Tapi kau topan kunyi peyam lu sih kau sih lah eh. Cole ya le terus ya terdahgu. Wujud masa yang cishu ingan terus lewa ceri cina tui lah eh kah mah. Sesuatu yang jodoh pun, terus tahun ni pemana gua ceno mau pilih ni, pramadche ceno pilih ni pemana gua ceno sih sompi abit teruk bless low light. Mana cilai dia lupa orang, tapi mana elau ceno piang ya melu kau ni mati matamu. Alup jauh lupa piang ni masa jauh masa hulur melu jangan, no. Kalau lapi ceno julai dia, lama pilih le, bahamam sih bau, no. Ceno bahamam dekai mampir bau, dekai mampir. Tapi oh, mana ni dia kurus sih, mana dong mami ni apa le? Dah orang nyalu meja, le no, mana dong mami ni? Oh, itu yang awal elok beli sih, dah le. Eh, mana tau mau, no? Tu yang jom jalan, no? Ni kau la, siway sembila, eh, dah le, no? Jadi lo cium yang kau, eh, namu le ni, no? Tapi yang si alap sih ni, ramu leu le, no? So, elok, nampak temu aja, nampak tau usu aja, cina sih gua belu belu la le, so lo, terus siway lo cina, mana? Terus DCY lengan itu, terus sabju je nih. Aku ingat jepa mana kali cenoga, no pelai meso, tau pelai meso, yang ni ni tapi deh. Aku CY lengan aku ceno, terus pelajar dah naik tahun cie kahmal eh. Tapi kaum mana terus low naik meso ada deh, terus mampir musa le ceno deh. So terus ha low kan, low cengkan jenis si deh, CY lengan itu kugo, sabju jenis si deh. Tapi kalau DCY ni nengah terus lumia apa cuaca ni deh. Tapi kalau tanah si kaum ni lu, aku ni lu le lu deh. Cepat so ye, ceno mal eh, tanah ni ada pemana si deh so ceno terus CY lengan sabju naik mo ceno aku je tau pelai deh. So terus lepio lah, mana ceno dilau dilau, ada ini apa mana tu macam ceno dingui ceri gubjan sama. So sesuap ceno sesuap pio ke terus bawa, no? Okay ba, terus apa? No coba lepio le ceng time masa naik mau, macam apa naik mau? Macam kisah macam siapa? Ni kau la siwa ini ceni sembila. Ada ni orang meja, mana? So kau ada tengok siapa sudah kau ni meja lah, mana? So amnya di mau bawa, ceno alu pio loha, holu di dulu lagi ramu pio ramu hau bawa. Ini di kau cishu ni dah tu, kau ni ini je, mana? Cuma kau tenu ten dari le ma. Senyai itu naya orang ni lupa tu resi le. Tetapi orang tu di ni masa ni senyai kau deh, nasi ada dia skut orang pure tu tu senyai kau beri resi deh. Tetapi orang mah, tapi dokah senyai orang ni mahu semua ni, ramu miba meri, mana koko yang meri lupa tu resi deh. No ni zat ini zat asa bo, resi deh senyai ni lupa bawa, orang pure. No kalau orang tu senyai dah miba suri ko, keliru cangkut naik mo yang cangsi no topan ni yang meri orang tu tetapi orang ni panti deh. No, sahaja hari pula yang mula jono lulus tahun ni, nak ku ada aku jono senjara ni, di ni macam jono senjara ni yar ku, di no ku ada chance ada time aje. Ati no mat, kengko di senior ni nengah lumia punya dua, alat zon ti aku lulus tahun bo pihon pihon ada dua resi deh soye, jono ati no ni lah biro senior biro mana, siwa ilungan ni sabu ni mo jono kuni ni mo yang sabu aku pihon seni barre senjara ni barre, pada jono no ku ada time sih deh, amen. Ko ini cie, ko yang ni ku mana zon ti aku senior ni mana ni ni aku jono di time tangji ni lumia macam ni. Tu ko, aite kal lumia punya lomga, ceno ko pilih hari kongji ne, ni asuhan tadi ne, no ceno balu lo yad le, dah ko senjara ne bolu le, ame, pasang le, ko apa tu rumah kongji pih melu ten yau ne mala, pihal elu korhar ne mala, dah so ini ten apa pihal kal lo cene le, pihal si kongji bawa si elan ne mayau, ngui cile le bawa bolu le, ame, tapi ni ama, ngui je cingar ne kama, belu pungsen ne cingar yam le so jaga le, no ko berdo le ma. Pahlawan Yesus, tu ya, elok alam jual lusang punya dekat mata, nado sini, cete sini, tu ko senior ini alam jual sejenis sini, cuy buangan alam jual sejenis sini, kuni punya dekat mana, eli kuni pedo tu dek kau jisir, elok apa le suro, ten i piyad ken taura piyad i ten piule ya ya lusang le ya ya naik kau jis beromumi, hallelujah, wah, eli kau jis gang, ngui cina welu mayau, ngui cina welu mayau, amen, amen. Macam lu ceno, alam gua apa je mari. Ni ceno lu bebas macam macam seni dari si, tukar yau dari dulu si, tu tu pih tenor dari mana pun. Awe jio jenis macam seni dari gua biar lu cek cila yau, no. Ano, gua biar lu cek cila so, acuh ini nampun tu acim ini nampun, no. Atau macam ini nampun.
Salam konsen ni engen seni kablu jelas. Acau muka ngambo toh tu, oh he toh akar toh tu golagaun. Kogu ya masihwe seni toh tu golagaun. Chanta piro mule ni. Jom di seni damya. Go cishu piusu jenis itu, go di seni ni negara ni beli. Okay, no naya. Jangan lu lawsang jenis he, ma badu pawai ni leh sro. Pihak kini kudo dai pawai lawsang ni so tibo lu barai. Tapi aci ni tada lawsang ni rampau bu. Amin. Jom lu tengok mana ini awal leh tangan ni rampau bu. Tapi masih le kauji mengelar dega pan lawlo yare. Lawlo yare, yane tu rubah go kunci baru. Jangan alam go apa je ni. Amin. Kehero. Pihak kini ni leh tada bodo pawai le go. Jangan lu tada bapa boju lu barai. Dudi aci go jangan ma piogen. Enaga balai sro. Nukwe jangan zare go cilai deka ma. Pihak kini agen apa ini mah? Apa ini apa ini mienya sih jadi soal tu ya le. Pihak kini mienya apa ini apa ini low low de. So pertama usung do ubah makan robah le soro. Pinya do sebab sih de. Pinya do sebab mah pertama leba ga bahne sahine pinya le soro. Pihane sahine pinya sih de. Jadi caw baga bahle soro lune sahine pinya sih de. No pertama leba mah soro ini. Pihak kini ubah kogu ya mesure ya. Sanjip kogu jenis sahine. Pihane sahine ya le jibe. Nampaknya cakupa jalan lulu jenjar ni, madu rumah usaha makoya bu, terbah damia macam maya usaha tu pun, no, jono cakup sih, bila aku yudi sampiwa, mada lune sahine pinya, solo, dah pinya doseba, dahne, zaman dekhi ma, Yesus Kristus dokhi jauh lalu, Yesus Kristus dogo, farisheri ga, sungsane, mir, belum mila solo, koro, no, pinya cah, cina sungsane pinya cah, bahamnya apim lelu, piora kama, Yesus Kristus doga bah piora solo, tuh ini piara kene thora piago, senlo cumanya, sidmya ne cilore. No, ini jaga pertama pinjat pide. Lalu ini nanti pinjat kuah balas ro. Kone sesain doa tu kone mian cello. Ini pinjat na bah, pinjat dijah, naga dijah, alu acuh pide. So ini pinjat cah acuh nak ku mal eh bah balai. Pertama aku ga pihane sainnya ya. Tapi pihane kita orang pihago seinilo cuma mian sih pihane ceba. Dudia pinjat ga balai. Kone sesain doa tu kone mian ceba. Lulu jenjar ma pide. So hello apa ina bah? Eh orang ngueje bangi sain ya orang lelar eh kamal eh. Di tu bawa tu yar eh. Mujib bayi saya malah, apa ini bayi mesir? Anak balai sro, pertama ada bayi ngah, payah kene sainnya mujib sih. Duri ada kuar, sosok apa jodoh luri aku pesan cing arah ke sari, mas arah, so lune sainnya, jangan mah tau neno, ko entwa tau me, ko uwe sara tau me, saat awal tau me, ko bejana luri aku pem, dah lune sainnya jap sih. Pertama hari ayam Allah ke ma, sheus apa pertama uzung lari jaga balai sro, payah ne sainnya mujib sih. Anak tu bapa ayam me, cunori atas darah ma, pegi sama so. Pinya lo serva mati, belau be cene, no duriya coba aku, belau be thay nai thay nai. Pertama leba mana ni so ino cene coba le tung salom yau. Tapi pertama leba ga mana ni so ino cene coba ga alulu sempi doar. Baca ngle, payah kenga cene lo alulu tonton doar. Amin. Luri go aje macam keng, payah go cilai dek kaja lo, aje zau payah ni dago kenzaro, koga luri go belu cia amle so ti doar. Payah kau kau cipta mati, kau kau le payah kau macam cipta ni, luar kau cipta jauzan ni esok ini. Acheh ini dah nak kuyau doain, tapi sebab doa mawe. Amin. Atau ini tegak sos kape masih le. Payah sih ma. Amin. Pertama ni amawe sih le. Pertama ni amawe betul le. Payah keng. Jom tanya terdah le ma. Payah keng kau main kene ni amawe thalaing. Jangan kaisar itu adu ni ada jawab sih doa lima. Amin. Wujud mana di dalam? Payah kerana saya ni ngujiko, memang kengkeng ni ya cahaya. Jangan itu yang ngujiko ini sahaja alam ni ada jawab sih doalim. Payah kerana saya ni ya guni ya mabiru ko lalu cendol lalu ni mesuino. Ni yari kalau luai ni itu jauh. Amir ni, ni itu cendol si mamau. No, lain ni ya cahaya ni betul ni ya sembilan doa itu ni ya malu lai, honi ama sembilan honi aga ha doa lai. No, pelain pang ni pakau. Lalu doa lalu ni dah amir ni awak ni piantuan ni ada dalam lupa ni lima. Macam lo pertama uzung uzabi ya mejaga, pihak kene signnya ya apa sih? Macam ngujiu kena lau cia, lau nama niche, no ngujiu bang saya cium nama lumnya uci, lau nama niche kah balas lo, pihak kene signnya ya lego pertama ni amat thada boh sih. Amin. Lalu pihak kene signnya pelu jen, jangan sahul le lalai dekam pelu jen cakup si barai, no dah ni cium bono, desai doh jono lo mahodau, ni cium cakup si barai, elak kah balas lo nama te udi udi sih deh. Nama ni kalau sebut boleh siapa? Nama tu kalau puja tak kalau korang, jangan aku suruh offering bono, ingat lagi usai. Nama ni kalau senda miba me musumari go, cishu je masa je suruh ya, pihak tu go pedo lu belu tu atam mabari, no? So nama ngagalo gadi pedo lu, pihak aku jangan suruh aku gadi pedo ada deh, no? Tiada macam sana masa suruh gadi go di pele sih deh. Ah, dah dalau ino dalau mesurai usaha ino. Pihak kita cina aku kauji beba. Cina orang lepian biru belu pun, jangan lelu mesurai ya. Kali cina lu
နည်းနည်းဟိုဘယ်လိုပြောမလဲရှာရှည်တတ်တယ်ပြီးရင်အဲ့ဒီပြောပါဇက်ကထွက်သွားတဲ့စကားတိုင်းဂတိရမတီးတော့ဘူးအဲ့တော့ကျမ်းစာတစ်ချက်မှာဒေသနာကျမ်းထဲမှာဘာပါလဲဆိုတော့ဘုရားရှေ့မှာတဲ့စကားပြောတဲ့ခါမှာမလှင်မြန်စေနဲ့တဲ့မပြောခင်အရင်စဉ်းစားတယ်ဘာကြောင့်လဲဆိုတော့ကောင်းကင်တမန်ကမှတ်ထားတယ်တဲ့ကောင်းကင်တမန်ရဲ့ရှေ့မှာကျမ်းစာထဲမှာအဲ့လိုရတမန်ရဲ့ရှေ့မှာကိုပြောတဲ့စကားတွေကိုဆင်ကျင်ပါတဲ့ကျွန်တော်တို့ကသာမေ့သွားတာဘုရားမမေ့ဘူးသင်ရေးလိုက်တဲ့ Facebook ပေါ်မှာရေးလိုက်တဲ့ post ကိုသင်မေ့သွားပြီပြီးခဲ့တဲ့နှစ်ကဒီချိန်ရေးတဲ့ post သင်မသိတော့ဘူး Facebook က remind ပြန်လုပ်မှပဲသင်သိတာမဟုတ်ဘူးလားဒါပေမဲ့မှတ်ထားလားဘယ်သူမှတ်ထားလဲ Zuckerberg မှတ်ထားတယ်သူတော်မှတ်ထားနိုင်ရင်ဘုရားသခင်မှတ်နိုင်ဘူးလားမှတ်နိုင်တယ်သင်ပြောသမျှအကုန်မှတ်ထားတယ်အဲ့တော့ဘုရားရှင်မှာတခါတလေကျွန်တော်တို့ရှာမရှိသင့်ဘူးအထူးသဖြင့်ဂတိကဝတ်တွေမပေးသင့်ဘူးကျမ်းစာဘာပြောဆိုဂတိပေးပြီးရင်ဖြေပြီတော့တဲ့ဘာကြောင့်ဆိုဘုရားကစောင့်နေတယ်မှတ်ထားတယ်တဲ့အာမင်အဲ့တော့ဘုရားနဲ့ဆိုင်တဲ့ကိစ္စမှာနော်နံပါတ်5အချက်ဂတိပေးတဲ့အလှူမှာဂတိတွေတိတ်မမြန်ဆန်စေနဲ့သောတိယကိုဂတိလာပေးတာကသောတိယမေ့သွားမှာပြဿနာမရှိဘူးဘုရားရှင်မှာသွားမပြောမိစေနဲ့ဘုရားမှတ်ထားတယ်အဲ့တော့တကယ်လုံနိုင်မှာဂတိပေးပါနံပါတ်6စေနာစိတ်ဖြင့်လှူတော်အလှူဖြစ်တယ်။နော်ဒီစေနာစိတ်ဖြင့်လှူတော်အလှူထဲမှာဒါဘုရားသခင်ရဲ့နော်ပြီးခဲ့တဲ့ဘက်ကဆ iam ဆူဇန်တရားဟောသွားတယ်ဘုရားသခင်လူဘုရားခင်ဗိသိက်ထားသောသူတွေနဲ့ပေးကမ်းတာလည်းရှိနိုင်တယ်။နော်ဆောဆောပြောသူကိုညီကိုချင်းကိုပေးတာလည်းရှိနိုင်တယ်စေနာစိတ်အားဖြင့်လှူတဲ့ဘယ်အလှူမဆိုးနော်ဒီဟာရှိတယ်ဒါဘုရားသခင်ရဲ့ရှေ့မှာပေါ့နော်ဘုရားသခင်ရဲ့မျက်နှာကိုထောက်ပြီးတော့နော်လှူတဲ့အလှူတွေကိုပြောတာဖြစ်ပါတယ်နော်ဘုရားသခင်မျက်နှာကိုထောက်ပြီးတော့ဇုံတယောက်ကိုပေးတယ်ဘုရားမျက်နှာကိုထောက်ပြီးတော့တနေရာမှာသွားပြီးတော့လှူဒီညာမျိုးကဒါဘုရားသခင်နဲ့ဆိုင်တဲ့အရာဖြစ်တယ်လို့နှုတ်ကပတ်ကျမ်းစာအပြင်သိရတယ်။အဲ့ဒီထက်မှအရင်ဆုံးအူးသီးလူကျွန်တော်အများကြီးအကုန်လုံးပြောနိုင်မှာမဟုတ်ဘူး။ကျွန်တော်နှစ်ခုတော့ပြောမယ်အရေးကြီးတဲ့ကြောင့်မလို့ပထမတစ်ခုကပါဆိုအူးသီးဖြစ်တယ်။ဒီအူးသီးနဲ့ပတ်သက်ပြီးတော့လဲဆရာတိုက်တက်စ်ကပြီးခဲ့တဲ့နှစ်ကနော်ဒီလိုမျိုးအချိန်မှာထင်မာတယ်သူနှုတ်ကပတ်တော့ဝင်းကထားပြီးသားပြီးခဲ့တဲ့နှစ်နည်းလောက်ကလားကျွန်တော်မမှတ်မိတော့ဘူး။အူးသီးနဲ့ပတ်သက်ပြီးတရားဟောတဲ့တပုတ်အသေးချာဝင်းကထားပါတယ်။ဒီနေ့တော့ကျွန်တော်နည်းနည်းပဲပြောချင်တယ်။ဘာကြောင့်ကျွန်တော်တို့ကအူးသီးကိုပေးရတာလဲ။နံပါတ်၁ချက်ဘုရားသခင်တောင်းဆိုလို့ဖြစ်တယ်။ကျမ်းစာထဲမှာလော့လို့ပြောတယ်ဦးသီးပူဇော်သက်ကောင်ကိုပူဇော်ပါတဲ့နော်ဘုရားသခင်တောင်းဆိုရရပြည်ဘာကြောင့်ဘုရားတောင်းဆိုလဲမှတ်မိစေဖို့ရန်အတွက်ဘာကိုမှတ်မိစေချင်တာလဲသင်ကိုရွေးကောက်ထားတယ်ဆိုတာကိုမှတ်မိစေချင်တာဘာအဖြစ်ရွေးကောက်လဲယေရှုခရစ်တော်အဖြစ်ရွေးကောက်ခြင်းကိုမှတ်မိစေချင်တာဘာဆိုင်လို့လဲဆရာဒါကလည်းဦးသီးမထက်လဲကျွန်တော်မှတ်မိတာပဲလို့ပြောဆရာရှိတယ်ဒါပေမဲ့ကျမ်းစာကဘလို့ကြီးလဲဆိုတော့သစ်ကောခန်းကြီး15အငယ်20မှာယခုမူကားခရစ်တော်သည်သေခြင်းမှထမြောက်တော်မူ၍အိပ်ပျော်သောသူတို့တွင်အူသီးသောအသီးဖြစ်တော်မူပြီ။တေခြင်းကိုအောင်သောနော်ပြောမယ်ဆိုဒီကိုခန္ဓာအားဖြင့်တေခြင်းကိုရောက်သွားသောသူထဲမှာတေခြင်းကိုအောင်မြင်သောသူဟာပထမဦးဆုံးသောသူဟာဘယ်သူလဲဆိုယေရှုခရစ်တော်ဖြစ်တယ်။ဒါဆိုရင်ကြံတဲ့လူတွေကဘယ်သူလဲလို့ပြောရင်သင်တဲ့ကျွန်တော်ဖြစ်တယ်။ဟာလေလုယာ။ကျွန်တော်တတ်နိုင်လို့မဟုတ်ဘူးယေရှုကယ်လို့။ကျွန်တော်တို့ကထာဝရအသက်ပေးလို့ကျွန်တော်တို့ကတေခြင်းကိုနိုင်တာဖြစ်တယ်။အာမင်။ဟာလေလုယာ။တေခြင်းကကျွန်တော်တို့ရဲ့လမ်းဆုံးမဟုတ်ဘူး။ကိုခန္ဓာပြောင်းလိုက်တာပဲကိုခန္ဓာကိုပြောင်းဖို့ဒီကိုခန္ဓာကိုမြေကြီးထဲကိုပြန်ထည့်ပေးလိုက်ရတာဒါပဲတေခြင်းဟာလမ်းဆုံးမဟုတ်ဘူးအဲ့ဒီຢာကိုဘသူအဖြစ်လောက်တာလဲယေရှုအဖြစ်လောက်တာယေရှုဟာအဲ့တေသောသူတွေကနေရှင်ပြန်ထမြောက်တဲ့မှာဦးသီးတွေဖြစ်တယ်တဲ့ဦးဆုံးသောသားဖြစ်တယ်တဲ့အာမင်ပြောမဆိုရင်အကြီးဆုံးသောသားလည်းဖြစ်တယ်ဟာလေလုယာသင်နဲ့ကျွန်တော်တို့ကအဲအငယ်လေးတွေအာမင်ဒါတော့ယေရှုခရစ်တော်နဲ့ကျွန်တော်တို့ကညီကိုလည်းတော်ပြန်တယ်ဟာလေလုယာတော့ဣသရာလူမျိုးတွေကိုအူသီးလောက်ခိုင်းနေရည်ရွယ်ချက်ကဘာလဲဆိုတော့သူတို့ကိုအဲကူတုကနေပြီးတော့ထုတ်ဆောင်တဲ့ຢာကိုမှတ်မိစေခြင်းလို့ဒါကြောင့်ဣသရာလူမျိုးတွေရဲ့ပွဲတော်ခုနှစ်ခုမှာပထမပွဲကပတ်သက်ဒုတိယပွဲကကြတော့တဆင်းမဲမုံစာပွဲတတိယပွဲကကြတော့အူသီးပူဇော်ပွဲအဲ့ဒီပွဲသုံးပွဲကဇက်တိုက်လောက်ရတာဆိုတော့ဣသရာလူမျိုးတွေလောက်ခဲ့ကြတယ်ဘာမှလောက်လဲအဲကူတုပြည်မှာလောက်ခဲ့ကြတယ်သူတို့ဒါကအဲကူတုပြည်ကမှာနော်ပတ်သက်ပွဲကိုလုံရင်းကနေအသွေးအဖျင်းသူတို့လွတ်မြောက်လာတဲ့အချိန်ကနေစပြီးတော့ခုနှစ်ရက်ဇက်တိုက်ဘာစားရလဲဆိုတော့တဆင်းမဲမုံကိုစားရတယ်အဲ့ဒါလဲပြီးလဲပြီးတော့ဘယ်ကိုရောက်သွားလဲဆိုတော့ပင်လယ်နီရဲ့တစ်ဖက်ကန်းကိုရောက်သွားတယ်သူတို့ဘာလုပ်လဲဆိုတော့အူသီးပူဇော်ပွဲလုပ်တယ်မြင်အောင်ကြည့်ပါပင်လယ်နီဆိုတာရေနှစ်ချင်းခံခြင်းကိုပုံဆောင်တယ်ရေနှစ်ချင်းခံခြင်းဆိုတာခရစ်တော်နဲ့အတူသေခြင်းခရစ်တော်နဲ့အတူရှင်ပြန်ထမြောက်ခြင်းကိုပုံဆောင်တယ်အကြောင်းယေရှုကိုယားတော်သူဟာသေလွန်တော်လည်းပဲအသက်ရှင်လည်းပဲအာမင်နောက်သေခြင်းရဲ့တစ်ဖက်ကန်းလို့ပြောတယ်ပင်လယ်နီရဲ့တစ်ဖက်ကန်းဟိုမှာအဲဂရုရှင်ဘုရင်လိုက်မလာနိုင်တော့ဘူးဟာလေလုယာအဲ့ဒီပင်လယ်နီရဲ့တစ်ဖက်ကန်းမှာဖယားသခင်ရဲ့လူမျိုးဖြစ်တယ်လို့ဖယားကသူတို့ကိုငါရဲ့သားဦးဆိုပြီးဣသရေလလူမျိုးကိုသတ်မှတ်တယ်တင်တော့ငါပိုင်နဲ့ငါရဲ့သားဦးဖြစ်တယ်လို့ဣသရေလလူမျိုးကိုသတ်မှတ်တယ်အဲ့ဒါကိုမမေ့ဖို့ရန်အလို့ငါအူသီးကိုဘုရားသခင်အမြဲတမ်းတောင်းဆိုတယ်တုတ်တန်ခန်းကြီး3ငယ်9ကနေ10မှာ
Tin di ko usan ne udi do ti ne shi dmyo ko thawra phya pu so lo do pyu lin tin zabet ji ro di chwe wa ywe zabet di ne ya da sa ro di da sa ro ko atit do zabet yi shan le mi udi ne sain ne kaung ji mingla shi de amen a lo udi ne patat bi chan di law wa pyo chin ne no di cha mai na pai so long law me lo the ne chan a tin kai sa phit ba de udi ya ro phya thakin ko ti ga ကုန်ပြူတာဖြစ်တယ်လို့ကျွန်တော်နားလေကျွန်တော်ငငယ်ကကျွန်တော်တို့ကဒီကျန်းစာရာကြည့်မယ်ဆိုသူကလဲမာနော်စိုက်တဲ့ထွက်လာတဲ့အသီးနဲ့တော့နော်တခါတိရိစံဆိုရင်လဲဖွားတယ်ပထမဦးဆုံးတော့တိရိစံဓာမျိုးတွေကိုပေးတာမျိုးရှိတာပေါ့နော်ဆိုတော့ကျွန်တော်တို့ကအဲ့အဲ့လောက်တွေမလုပ်ဘူးလေနော်ဆိုတော့အိမ်မှာတော့ကျွန်တော်အမေလှုပ်ဆောင်နေရတယ်ကိုကျွန်တော်ဘာတွေ့လဲဆိုတော့ let us soak sand ဆိုတော့ကျွန်တော်တို့တွေ့တယ်ဆိုတော့ဟိုထမင်းချက်ဖို့ဆိုပြီးတော့ကျွန်တော်တို့ထမင်းချက်မအိုးတဲကိုနှုတ်စီဘူးနဲ့ကျွန်တော်ချင်ပြီးတော့ထည့်ရမလားတပူနှစ်ပူ နော်အဲ့ပုံးလေးတစ်ခုတည်းကိုထည့်လိုက်တယ်အလိုပဲညနေစာချက်တော့မယ်ဆိုလက်တဆုပ်နဲ့ယူပြီးတော့နော်အဲ့ပုံးလေးတစ်ခုတည်းကိုထည့်လိုက်တယ်အဲ့လက်တဆုပ်ဆံလေးကိုယူသွားပြီးတော့နော်တလားလောက်နေတဲ့ချိန်ကျရင်ဘုရားကျောင်းကိုယူသွားတယ်အဲ့တော့အတိတ်ဘက်ကဘာလဲဆိုတော့ကျွန်တော်တို့မစားခင်မှာနော်ဘုရားသခင်ကိုအောင်မေတ္တရိယခြင်းဘုရားရှင်ဂုံပြုတ်ခြင်းဒီနေ့ဘုရားသခင်ကြွေးမွေးခြင်းကိုတည်းက
မင်းတပကန်စာပေါ့နော်အဲ့လက်တဆုပ်လေးကိုဖယ်လိုက်တာကနည်းနည်းလေးပါဒါပေမဲ့ဘုရားသခင်နှစ်သက်တယ်ဘာကြောင့်လဲသူ့ကိုဂုံပြူတာမို့လို့ဘုရားကဘာပြောလဲငါ့ကိုချီးမြှောက်တော်သူကိုငါချီးမြှောက်မိ if you honor me I will honor you လို့ပြောတယ်ငါ့ကိုဂုံပြူတော်သူကိုငါဂုံပြူတယ်လို့ပြောတယ်ဘုရားသခင်ဖြစ်တော်ကြောင့်မလို့ကျွန်တော်တို့ကိုဘုရားသခင်ကကောင်းချီးပေးခြင်းနဲ့နော်ဒါကြောင့်ကျွန်တော်တို့ရဲ့နေ့စဉ်ဘာမှမဟုတ်ဘူးလို့ကျွန်တော်ထင်တတ်တဲ့ထင်ထားတတ်တဲ့အရာလေးတွေရှိပါတယ်အဲ့ဒီအရာလေးတွေထဲမှာဘုရားကိုဂုံပြူတတ်တဲ့နှလုံးသားဟာတိတ်ပြီးတော့အရေးကြီးတယ်အူသည်ဟာအဲ့ဒီသဘောတရားဖြစ်တယ်အဲ့ဒီသဘောတရားဖြစ်တယ်ဘုရားကိုဂုံပြူတယ်ဒါကြောင့်သင်ကဘယ်လိုပုံစံမျိုးနဲ့ငါဂုံပြူရမလဲဒါအမြဲစဉ်းစားပါငါရဲ့အသက်တာထဲမှာငါရဲ့အလောက်ကနေပြီးတော့ငါဘယ်လိုပုံစံနဲ့ဂုံပြူရမလဲငါရဲ့စီးပွားရေးကနေငါဘယ်လိုပုံစံနဲ့ဂုံပြူရမလဲငါရဲ့အခုဒီနှစ်နှစ်သက်ဆောက်တော့မယ်ငါဒီတစ်နှစ်တောင်လုံးတည်းဘုရားကငါဂုံပြူခြင်းဘယ်လိုလုပ်မလဲဒါအဲ့ဒါဒီအားလုံးဟာအူဒီနဲ့ဆိုင်တဲ့ຢာတွေဖြစ်လာပါတယ်။ကဲဒုတိယအရေးကြီးတဲ့ຢာတစ်ခုကတော့ဆယ်ဘုတ်တဘိုးဖြစ်တယ်။ဒါလည်းဆယ်ဘုတ်တဘိုးနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တရားဟောချက်တပုတ်သက်သက်ဟောထားပါတယ်။နော်ငွေချင်းနဲ့ပတ်သက်ဒီနေ့ကတော့အားလုံးဘောင်းချုပ်ဖြစ်မှထင်တယ်နော်။ဆိုတော့ဘာကြောင့်လဲဆိုတော့ဖျားသခင်နဲ့ဆိုင်တဲ့ငွေချေးတွေဖြစ်တော့ကြောင်းမလို့မမားစေချင်တာ။ဖျားသခင်နဲ့ဆိုင်တဲ့ຢာကိုပထမနေရာမှာသင်ထားတတ်မယ်ဆိုရင်ကျန်တဲ့ຢာအားလုံးကသင်တို့လွတ်မြောက်စေအကြောင်းရှိတယ်။ကောင်းကြီးမင်္ဂလာဖြစ်သွားတယ်။အာမင်။ကဲဟုတ်ပြီဆယ်ဘုတ်ဘုနဲ့ပတ်သက်ရင်ပထမဦးဆုံးပြောချင်တဲ့အရေးကြီးဆုံးညာဆယ်ဘုတ်တဘုဟာနှစ်ဦးနှစ်ဖက်ပဋိညင်လို့ခေါ်တယ်နှစ်ဦးနှစ်ဖက်ဂတိကဝတ်ပြုတာလို့ခေါ်တယ်ကျမ်းစာမှာဒီလိုပဲတွေ့ရတယ်ဆယ်ဘုတ်တဘုဟာပဋိညင်ဖြစ်တယ်ပဋိညင်ကပဋိညင်ဆိုတာဘာလဲလို့ရှင်းရှင်းလင်းလင်းနားလည်ခြင်းမင်္ဂလာဆောင်ပွဲကိုမြင်အောင်ကြည့်လိုက်သရိုသားနဲ့သရိုသမီးကလူတွေအားလုံးရှေ့ဘုရားသခင်ရှေ့သင်းအောင်ဆရာရဲ့ရှေ့မှာတယောက်ကိုတယောက်သစ္စာပြုကြတယ်တေသည့်တိုင်အောင်ပေါင်းဖက်မယ်ဆိုတဲ့အရာဟာသူတို့နှစ်ယောက်ကြားထဲမှာသဘောတူပြီးတော့မှမင်္ဂလာပွဲလုပ်တာဖြစ်တယ်အတင်းအရမခေါ်ပြီးသစ္စာဆုခိုင်းတာမဟုတ်ဘူးလိုလိုလားလားတင့်ကျင်နဲ့နဲ့တယောက်ကိုတယောက်ဂတိကဝပြုကြတယ်အဲ့တော့နှစ်ဦးနှစ်ဖက်အတူသဘောတူညီလျက်ဂတိကဝပြုခြင်းအဖြစ်သက်ဆုံးတိုင်အောင်သွားမယ်လို့ဆုံးဖြတ်လိုက်ခြင်းကပြိညာဖြစ်ပါတယ်ဆယ်ဘုတ်တဘောကပြိညာဖြစ်တယ်ဒါပေမဲ့အဲ့ပြိညာကိုအစပြုတာဘယ်ဘက်ကလဲဆိုတော့ဖျားဘက်ကမဟုတ်ဘူးအံ့ဩစရာပဲတော့ကျွန်တော်ဒီရလေးကိုသိဖို့ရန်လို့ငါခစ်အလိုက်ကျွန်တော်ပြောပြခြင်းနဲ့ဒီနေ့မှာပထမဦးဆုံးကတော့ဘယ်ခစ်လဲဆိုဂတိတော်ခစ်ဖြစ်တယ်အာဗြဟံရဲ့ခစ်မှာဖြစ်တယ်အာဗြဟံရဲ့ခစ်မှာကပ္ပဦးကျမ်းခန်းကြီး24အငယ်20ကိုဖတ်ချင်တယ်သင်ရန်သူတို့ကိုသင်လက်၌အံ့နံ့တော်မူသောအမြင့်ဆုံးသောဘုရားသခင်လဲမင်္ဂလာရှိတော်မူစေတည်းဟုမွတ်ဆို၏အာဗြဟံသည်လဲဥစ္စာရှိသမျှတို့ကိုထိုမင်းအားဆယ်ဘုတ်တဘုတ်လှူလေ၏ဘသူ့ကိုလှူတာလဲထိုမင်းအဲ့မင်းကဘသူလဲဆိုတာကိုကျွန်တော်တို့ဟေဘဲခန်းကြီး9အငယ်1ကနေ2ကိုကြည့်ရအောင်နော်ဒါဒါပေမဲ့တစ်မှာပြန်ပြီးတော့ရေးထားပါတယ်မင်းကြီးများကိုလောက်ကြံရမှပြန်လာသောအာဗြဟံကိုခရီးဥချိုပြု၍ကောင်းကြီးပေးပြီးလျှင်အာဗြဟံလူသောလက်ရဥစ္စာရှိသမျှကိုဆယ်ဘုတ်တဘုတ်ခံယူသောထိုရှာလင်မင်းကြီးသည်ဟူသောအမြင့်ဆုံးသောဘုရားသခင်ယစ်ဘရဟိတ်မေလခိစေဒက်သည်နာမယင်အနက်အားဖြင့်တရားမင်းထိုမှတပါငြိမ်သက်ခြင်းမင်းဟုဆိုလိုသောရှာလင်မင်းဖြစ်လျက်ဘုသူ့ကိုပြောနေရလဲယေရှုခရစ်တော်ကိုပြောနေတာအာဗြဟံမသိပါဘူးဒါပေမဲ့အာဗြဟံကထိုရှာလင်မင်းကိုသူရဲ့ရှိသမျှဆယ်ဘုတ်ဘုတ်ကိုသူကလှူလိုက်တာဖြစ်တယ်။အဲ့ရှာလမင်းကတောင်းတာမဟုတ်ဘူး။ဟေးအာဗြဟံမင်းရှိတဲ့ဆယ်ဘုတ်ဘုတ်ငါ့ကိုပေးလို့ပြောတာမဟုတ်ဘူး။ဒီနေ့အမေပြောမှာဆိုဖယားဘက်ကဆယ်ဘုတ်ဘုတ်တောင်းတာမဟုတ်ဘူး။ဘယ်သူကစပေးတာလဲ။အာဗြဟံဘက်ကလူဘက်က
လူမျိုးပေါင်းတွေကဖခင်အာဗြဟံကစပြီးတော့ကျွန်တော်ဆယ်ဘုတ်တဘုတ်ကိုရောလက်ခံမှာလို့စပြီးပေးလိုက်တဲ့သူကဘယ်သူလဲဆိုတော့ယေရှုခရစ်တော်ဖြစ်နေတယ်။ တို့ယေရှုခရစ်တော်ဟာအသင်းတော်လည်းဖြစ်တယ်။တို့ယေရှုခရစ်တော်ဟာအသင်းတော်ရဲ့ဥက္ကောင်းလည်းဖြစ်တယ်။ဟာလေလုယာ။အာမင်။အာမင်။တို့ယေရှုခရစ်တော်ကိုဘာပေးလိုက်တာတော့ဆယ်ဘုတ်ဘုတ်ပေးလိုက်တာဘယ်သူဘက်ကပေးတာလဲ။လူဘက်ကစပေးတာ။ဆိုတော့လူဘက်ကစပေးတာနဲ့သူရဲ့မြေးဖြစ်တဲ့ယာကုပ်လှည့်ရောက်လာတဲ့ခါကျတော့ကပ္ပဦးကျမ်း 27 မှာနော်ငွေ27မှာထိုအခါယာကုပ်ကဖယားသခင်သည်ငါ့ဘယ်၌ရှိလျက်ငါယခုသွားရလမ်းမှာငါ့ကိုစောင့်မာ၍ စားစရာအစာဝတ်စရာအဝတ်ကိုပေးသနာတော်မူလျင်၎င်းငါသည်တဖန်အဘိုင်အိမ်တို့ငြိမ်ဝတ်စွာပြန်ရောက်၍ထောင်ရဖျားသည်ငါဤဖျားဖြစ်တော်မူလျင်၎င်းမှတ်တိုင်ပြု၍ငါထူထောင်သောဤကြောက်သည်လေဖျားသခင်ဘိမှန်ဖျားမိဘာပြန်ပါလဲဆိုတော့အသင်းတော်ဤဟုသောဘိမှန်ဆိုရရလဲပြန်ပါပြန်တယ်ကြောက်စွာလဲဘာဝဲပြောနေရလဲအသင်းတော်ဝဲပြောနေတာသူထူထောင်နဲ့ကြောက်နော်ပေးသနာတော်မူသမ्याတို့ကိုဆယ်ဘုတ်တဘုတ်
အစာဦးဖြစ်တဲ့ဣသရေလလူမျိုးရဲ့အစာဦးဖြစ်တဲ့အာဗြဟံဣဇက်ယာကုပ်တို့ကဖယားကိုဆယ်ဘောတဘောလှူရရာတွေကိုသူတို့ဘက်ကစပြူလာတယ်ခါမှာဖယားအရန်နှစ်သက်တယ်အဲ့တော့မောရှေခေတ်ကိုရောက်လာတယ်မောရှေခေတ်ကျတော့ဘာဖြစ်လဲဆိုတော့ပြညတ်တရားခေတ်ရောက်လာတယ်ပြညတ်တော်တွေစပေးပြီပေးတဲ့ခါမှာဖယားသခင်ဘက်ကဘာလေးထည့်ပေးလိုက်လဲဆိုတော့ဆယ်ဘောတဘောဆွဲရလိုက်ထည့်ပေးလိုက်တယ်ဆိ
ို့ကောင်းကြီးပေးမယ်ဆိုရဲသူ့ကိုဂုံပြုတ်တဲ့ຢာကိုပြန်လဲဂုံပြုတ်ခြင်းချိမြောက်ခြင်းဆိုရဲဟာကိုလှုပ်ဆောင်ခြင်းဖြစ်လာပါတယ်အဲ့တော့သူဘယ်ထဲထည့်လိုက်ဆိုတော့ပြည့်ညတ်တရားတွေကိုထည့်လိုက်တယ်တရားဟောခြင်းခန်းကြီး7နဲ့ငွေ9ကနေ6မှာသင်တို့ဤဘုရားသခင်ထာဝရဘုရားသည်သင်တို့အမျိုးအနွယ်ရှိသမျှတို့တွင်နာမတော်တည်စေဖို့ယံရွေးကောက်တော်မူသောအရက်တည်းဟုသောကျင်းဝတ်တော်မူရာအရက်ကိုရှာ၍လာရကြမည်ထိုအရက်တို့သင်တို့သည်မိရှို့ရာရစ်အစရှိသောရစ်များဆေဘုတ်ဘုပူဇော်တက်ကအလိုလိုပြုသောပူဇော်တက်ကမှဆ၍သိုးနွားတဲ့အူဖွာသောတားငယ်တို့ကိုဆောင်ခဲ့ရကြပြီ။မောရှေအစပြီးအားလုံးကိုနှိုးဆော်တယ်။နောက်ပိုင်းဝိပုယအကျမ်းတွေကိုကျွန်တော်ဖတ်တဲ့ခါမှာဆေဘုတ်ဘုနဲ့ဗိမ္မာန်တော်နဲ့ဆက်ဆက်တဲ့အရာတွေအားလုံးကိုကျွန်တော်တွေ့ရပါလိမ့်မယ်နော်။အမှုတော်ဆောင်တွေလေဝိနဲ့ပတ်သက်တဲ့အရာယစ်ဘရောဟိနဲ့ပတ်သက်တဲ့အရာတွေဆေဘုတ်ဘုသုံးပုံသုံးနည်းတွေအကုန်လုံးကိုစပြီးတော့ပြည့်ညတ်တရားထဲမှာဘုရားကထည့်ပေးလိုက်တယ်။ဒီလောက်နဲ့ရက်သွားလားမရက်ပါဘူး။ဒါဝိခေရှောလမုန်ခေဘုရားရှင်ဂတိတော်တွေပြည့်စုံခြင်းဆိုတဲ့အချိန်ကာလတစ်ခုကိုရောက်လာတဲ့အချိန်မှာလည်းဘာတွေ့ရလဲဆိုတော့ယာဇဝင်ချုပ်ဒုတိယဆောင်ခန်းကြီး31ငွေ4ကနေ9မှာယေဘရဟိလေဝိသားတို့သည်ထာဝရဘုရားတရားကိုစူးစမ်း၍သွန်သင်စေခြင်းကယေရုရှလင်မြို့၌နေသောသူတို့သည်ဥစ္စာတပုတ်ကိုလှူရမည်အကြောင်းမိန့်တော်မူ၏ထိုအမိန့်တော်ကိုဣသရေလအမျိုးသားတို့သည်အနှံ့အပြားကြားသိကြသောအခါအူသည်သောစပါးစပြည့်စီပြားရည်အစရှိသောမြေအသီးနှံကို၎င်းအခြားသောဥစ္စာရှိသမျှဆယ်ဘိုးတို့ကို၎င်းများစွာဆောင်ခဲ့ကြ၏ကျန်သူတွေလုံးဝကင်းရှင်းသွားပြီးတော့သူတို့ရဲ့တိုင်းနိုင်ငံဣသရေလတိုင်းနိုင်ငံထီထူထောင်ပြီးတော့ဗိမ္မာန်တော်တိဆောက်ရာကာလမှာလဲဘာပဲရှိလဲဆိုတော့ဆယ်ဘိုးတဘိုးဆိုတဲ့အရာကိုပဲပြန်ပြီးတော့နော်နှိုးစော်ပြန်တယ်ဆိုတော့ဒီအရာဒီနော်ဘုရားသခင်ဘက်ကမတောင်းခဲ့တဲ့အချိန်နော်ဒီခါလူဘက်ကဟိုဘုရားသခင်ကအပြည့်ညတ်တရားကိုထည့်ပေးတဲ့အချိန်ပဲဖြစ်ဖြစ်နောက်ဆုံးအားလုံးအစဉ်ပြေတဲ့အချိန်ပဲဖြစ်ဖြစ်အားလုံးထဲမှာဆယ်ဘိုးတဘိုးဆိုတဲ့အရာအမြဲတမ်းပါနေတယ်ဆိုတော့သဘောပေါက်စေခြင်းတယ်အဲ့မှာပဲလားမဟုတ်ပါဘူးသူတို့တွေကြုံခံရပြီးတော့နှစ်ပေါင်း80ဒုက္ခရောက်ပြီးတော့နောက်ဆုံးယေရုရှလင်ပြိုပြက်နေတဲ့မြို့ကိုပြန်တီထောင်တဲ့အချိန်မှာလဲဆေဘုတ်ဘုကပါလာပြန်သေးတယ်ကျွန်တော်ကျမ်းစာဖတ်ချင်တဲ့နေဟမိခေတ်ကိုရောက်လာပါပြီနေဟမိ30 35ကနေ39ဖြစ်တယ်ဦးသီးသောမြေသီးနှံနဲ့ဦးသီးသောတစ်သီးအမျိုးမျိုးကိုဗိမ္မာန်တော်တို့နှစ်တိုင်းဆောင်ခဲ့ရမည်ကြောင်းပညတ်တိကျမ်းစာ၌ရေးထားသည့်တိုင်ဦးဖွာသောသားယောက်ျားနဲ့ဦးဖွာသောသိုးနွားအစရှိသည့်တို့ကိုဗိမ္မာန်တော်၌အမှုဆောင်သောရှိဘရဟိတရှိရာဗိမ္မာန်တော်သို့ဆောင်ခဲ့ရမည်အကြောင်းဦးလုံသောမုံစိမ့်ပူဇော်တက်ကတစ်သီးအမျိုးမျိုးစပြည့်ရီစီကိုရှိဘရဟိတရှိရာဗိမ္မာန်တော်အခန်းသို့၎င်းလေလုံသောမြို့ရွာရှိသမျှတို့၌မြေအသီးနှံဆယ်ဘိုးတဘိုးတို့ကိုလေဝိသားတို့ထံသို့၎င်းဆောင်ခဲ့ရမည်အကြောင်းစီရင်ထုံးပွဲကြ၏ဆိုတော့အိမ်တော်၌စားစရာရှိစေခြင်းကပေါ့လေဝိသားတွေအတွဲဆိုပြီးတော့ပြင်းစင်းတဲ့နေအမိကဒါပေမဲ့ကိုယ့်ဆရာတွေကမပေးကြဘူးအဲ့ဒီမှာရှိဣသရေလမျိုးတွေကသူတို့မှအကြောင်းပြစရာရှိတယ်ခက်ခဲရကာလဖြစ်နေတာဟုတ်ပျို့ပြက်ရကာလအခုမှကြုံဘွားကလွတ်ပြီးတော့သူတို့မျိုးကိုပြန်တီထောင်တဲ့ကာလအလုံးခက်ခဲနေကြတယ်မပေးကြဘူးအဲ့တော့ဘာလုပ်လဲဆိုတော့အမေလေဝိသားတွေကလည်းမခေဘူးအခန်းကြီး73ငွေ30ရောက်လာတဲ့ခါကျတော့အမှုတော်ဆောင်လေဝိသားတချင်းတယ်တို့သည်ဆရာဒေးဗစ်တို့လည်းပါတယ်ဆရာမဆူဇန်းတို့လည်းပါတယ်အဖွဲ့တွေ
အသည်သည်မိမိတို့လေရာတို့ပြေးသွားကြသည်ကိုငါထောက်၍သူတို့ခံအပ်သောစားစရာရိတ်ခါကိုမခံရကြောင်းကိုငါရိတ်မိလျက်ဖျားခင်အိမ်တော်ကိုအပေးကြောင့်စွပြကြသည်နည်းဟုမင်းတို့ကိုအပြစ်တင်၍လေဝိသားတို့ကိုစုဝေးစေပြီးမှသူတို့နေရာ၌ခံထားပြန်၏စားစရာမရှိတော့ဖျားလို့လုံးလို့မရဘူးလေလေတဲ့ဆင်းပြီးတော့လေရိတ်ကြတယ်မြင်အောင်ကြည့်ပါဆရာမဆူဆန်းနာမေကုမ္ပဏီတစ်ခုမှသွားပြီးတော့အလုပ်လုပ်နေတာမျိုးဈေးဆ
တိုက်တက်စပိန်ပြင်ဆိုင်ကျွဖာဆိုင်ဖွင့်ထားတာမျိုးလုပ်ငန်းကြီးတွေယူပဲလုပ်နေကြတာစင်မပြေဘူးလေအဲ့တော့အဲ့ဒါကိုနေမိပြင်တဲ့ကဒါမပေးဘူးပဲဆိုမင်းတို့မပေးလို့အခုတော့အမှုတော်ဆောင်နေရအလုတ်ထွက်လုံနေကြပြီလာလာလာပြန်ခေါ်ဆိုပြီးတော့ကဲပေးကြပါပြန်တိုက်တွန်းရတယ်ဆိုခက်ခဲရာကာလမှာလဲနော်အမှုတော်ဆောင်နေစားဆရာရှိဖို့ရန်လို့ငါဘုရားသခင်ကနော်ပြင်ဆင်ခိုင်းပြန်တယ်ဆိုတော့ကျွန်တော်တို့မှာပြေးစရာမြေမရှိဘူးဆဲဘုဒ္ဓနဲ့ပတ်သက်ရင်အချိန်တိုင်းမှာနော်ဘုရားသခင်နဲ့ပတ်သက်တဲ့ဘန်နာဖြစ်တယ်လို့ဘုရားသတ်မှတ်တဲ့အကြောင်းလို့ဖယ်ကိုဖယ်ထားတာဖြစ်တယ်ကဲဒါနဲ့ယေရှုခရစ်တော်ခေရောက်လာပြီဓမ္မသစ်ခေရောက်လာပြီအဲဒါဆိုလွတ်များလွတ်မလားဆိုတော့ယေရှုကဘာပြောလဲဆိုတော့မဿဲ23အငယ်23မှာလျှို့ဝှက်တော်ကျမ်းပြုဆရာဖာရိရှဲတို့သင်တို့သည်အမင်္ဂလာရှိကြ၏အကြောင်းမူကားပင်စိမ်းစမွတ်ဇီယာအသီးရွက်တို့ကိုဆယ်ဘို့တို့လှူကြသည်တွင်တရားသဖြင့်စီရင်ခြင်းသူတို့မားကိုတနာခြင်းသစ္စာစောင့်ခြင်းတည်းဟုသောပြညတ်တရားတွင်လေးသောအရာတို့ကိုကလှက်၍ထားကြ၏အရင်ဆိုသောအရာတို့ကိုမလှက်မထားနောက်ဆိုသောအရာတို့ကိုကျင့်ရမည်ယေရှုကဘာပြောလဲအရင်ဆိုသောအရာတို့ကိုမလှက်မထားနောက်ဆိုသောအရာတို့ကိုကြည့်အောင်အရင်ဆိုသောအရာဆိုတာဘာကိုပြောတာလဲဆော့ဆော့ကပြောတဲ့ဆယ်ဘို့တပုတ်ကိုနောက်ဆိုသောအရာဆိုတာဘာလဲတရားသဖြင့်စီရင်တာသူတို့ဘာကိုသနာတာသစ္စာစောင့်တဲ့အရာတွေကိုလည်းနှစ်ခုစလုံးကိုလောက်ရမယ် You should have practiced the latter without leaving the former undone ယခင်ကလောက်ခဲ့တဲ့အရာတွေကိုလည်းလောက်ပါဒါပေမဲ့ဘုရားရှင်နှစ်သက်သောတနာခြင်းကိယုနာသစ္စာဆောင်ခြင်းနဲ့တရားသဖြင့်စီရင်ခြင်းကိုလည်းအမြဲတမ်းရှိပါစေ။ဘုရားသခင်ခိုင်းတဲ့ပြည့်ညတ်တရားတွေကဘုရားသခင်နှစ်သက်တဲ့နေရာတွေကိုလုပ်ပေမဲ့တစ်ဖက်မှာဘုရားသခင်တောင်းဆိုသောတနာခြင်းကိယုနာချက်ချင်းမြတ်တာတရားစီရင်ခြင်းဖြောင့်မတ်ခြင်းဆိုတဲ့နေရာတွေမရှိရင်လည်းအလှူဒါနကအလကားဖြစ်ပြန်တယ်။ဒါကြောင့်မလို့မလှူရဘူးလားလှူရမယ်မင်းတို့ဆယ်ဘိုးဘိုးထဲတယ်ဘလောက်တော့ဆယ်ဘိုးဘိုးထဲတယ်အပင်နေတော့မချမ်းဘူးတဲ့နော်ပင်စိမ်းစမုတ်စီယာအတိအရွယ်ကျင်းနေဆိုကောင်းကောင်းပို့တိမထင်တယ်အမြဲတမ်းတို့စားနေတဲ့ကိစ္စတွေဆိုတော့အဲ့တို့စရာတွေကနေပြီးတော့ဆယ်ဘို့တဘို့ကိုဖယ်ပါလို့ပြောတာမဟုတ်ဘူးတင်းမှာရှိသမျှတင်းရဲ့လှုပ်ဆောင်တဲ့အရာတွေကဆယ်ဘို့တဘို့ဖယ်ဖို့လိုတယ်အဲ့တော့ကျွန်တော်တို့ကလည်းဆယ်ဘို့တဘို့ဆိုတာဆရာအရှင်းဆုံးဘယ်လိုပြောလို့ရလဲဆိုရင်အရင်မပါเนาะတင်းလှုပ်ဆောင်သမျှအမျက်အားလုံးရဲ့ဆယ်ဘို့မတဘို့ကိုပြောတာဖြစ်တယ်တင်းစီဝိုင်းလုပ်ငန်းလုပ်တဲ့ဆိုပါဆိုတင်း30ရင်းလိုက်တယ်အဲ့လာမှာ10သိန်းအမျက်ရလဲဆိုရင်တင်းစုစုပေါင်းတင်း40တဲ့ကဖယ်ရတာမဟုတ်ဘူးအမြတ်10သိန်းတည်းကနေပြီးတော့ဆယ်ဘို့တို့ဖြစ်တဲ့တသိန်းကိုဖယ်ရတာဖြစ်တယ်။အာမင်။နောက်ဘုရားသခင်4000ဝင်ကိုတင့်ကိုမပေးပါဘူး။ तू ကောင်းကြီးပေးထားတဲ့အထဲကနေပြန်ပြီးတော့ဘုရားရှင်ကထိုရောက်ကိုတောင်းဆိုတာဖြစ်တယ်။အာမင်။ဘာကြောင့်တောင်းဆိုတာတင့်ကိုကောင်းကြီးပေးခြင်းလို့တဲ့။ကောင်းကြီးပေးခြင်းလို့ तू တောင်းဆိုရတဲ့အကြောင်းက तू ဘရင်ညင်ပြုရတဲ့အကြောင်းကကောင်းကြီးပေးခြင်းလို့။ဘာကြောင့်လဲ तू အရင်ဆုံးတောင်းတာမဟုတ်လူဘက်ကအစပြုတာ။အချို့တွေကလည်းအခုချိန်မှာအာဗြဟံကိုအပြစ်တင်ကြတယ်။အဲ့တယောက်စားခဲ့လို့မစားခဲ့ရင်ဖြစ်မှာမဟုတ်ဘူး။သူတို့စားခဲ့တဲ့ခါကျဘုရားအရင်နှစ်သက်သွားတယ်ဟာလောက်ရအောင်ဒီကိစ္စလေးကိုအဲအဲ့လိုလုံမြို့ငါကောင်းကြီးပေးမယ်ဟာလေလုယ။အခုကျွန်တော်တို့ကပေးရတာကိုစဉ်းစားဖို့မဟုတ်ဘူး။ကောင်းကြီးကိုမြင်အောင်မဟုတ်ဖြစ်တယ်။ယုံကြည်ခြင်းနဲ့အာမင်။အာမင်။ဟာလေလုယ။ဝါ။ဆိုကျွန်တော်အားလုံးဆေဘိုရုနဲ့ပတ်သက်ရင်ဖတ်တဲ့ကျမ်းစာလေးကတော့ဖတ်မှာဖြစ်မယ်။မာလခိ3:8ကနေ12ဆေဘိုရုနဲ့ပတ်သက်တဲ့အရာလူသည်ဘုရားသခင်ဥစ္စာတော်ကိုလူယူရမည်လောသို့တော်လည်းသင်တို့သည်ငါဥစ္စာကိုလူယူကြပြီအကျွန်ုပ်တို့သည်အဘယ်သို့လူယူပါသနည်းဟုသင်တို့မေးလျင်ဆေဘိုတပုတ်ကို၎င်းပူဇော်တတ်ကာကို၎င်းလူယူကြပြီသင်တို့သည်ကြိမ်ချင်းအမင်္ဂလာကိုခံရကြ၏အကြောင်းမူကားပြည်သူပြည်သားအပေါင်းတို့သည်ငါဥစ္စာကိုလူယူကြပြီဆေဘိုတပုတ်ရှိသမျှကိုဗန္နာတိုက်ထဲသို့တွင်း၍ငါအိမ်တော်၌စားစရာရှိစေခြင်းကပြုကြလောငါသည်မိုးကောင်းကင်ပရင်ပေါတို့ကိုဖွင့်၍ကောင်းကြီးမင်္ဂလာကိုအကုန်စင်သွန်းလောင်းမည်မသွန်းလောင်းမည်ကိုထိုတို့စုံစမ်းကြလောဟုကောင်းကင်ဘိုလ်ချေရှင်ထာဝရဖခင်မိန်တော်မူ၏ကိုက်စားတတ်သောအကောင်ကိုတင်တို့အတွက်ငါဆုံးမ၍တင်တို့၏မြေအသီးနှံကိုမဖျက်ဆီးရတင်တို့၏စပြစ်ဥယင်သည်အသီးမသီးပဲမနေရဟုကောင်းကင်ဘိုလ်ချေရှင်ထာဝရဖခင်မိန်တော်မူ၏လူမျိုးပေါင်းတို့သည်တင်တို့ကိုမင်္ဂလာရှိသောသူဟု၍ခေါ်ဝေါ်ကြလိမ့်မည်တင်တို့ပြည်သည်လည်းနှစ်သက်ဖွယ်သောပြည်ဖြစ်လိမ့်မည်ဟုကောင်းကင်ဘိုလ်ချေရှင်ထာဝရဖခင်မင်းတော်မူကြီးဆယ်ဘို့ဘို့ထဲရင်သူ့ရဲ့တိုင်းပြည်ပါကောင်းကြီးခံစားရတယ်။ဆယ်ဘို့ဘို့ထဲတဲ့အိမ်ဟာမိသားစုကကောင်းကြီးခံစားဆယ်ဘို့ဘို့မှန်ကန်သောအသင်းတော်ဟာကောင်းကြီးမင်္ဂလာဖြစ်ကိုဖြစ်တယ်
အာမင်ဆိုတော့အဲ့ဒီကျမ်းစာအဖြစ်เนาะကျွန်တော်တို့အနှစ်ချုပ်လိုက်တဲ့ခါမှာเนาะကျွန်တော်ပြန်ပြီးဆွေးထုတ်ဒီအားလေးကိုပြန်ပြီးတော့ဆင်းရဲလောက်လိုက်တဲ့ခါမှာကောင်းကြီးမင်္ဂလာခုနှစ်မျိုးကိုတွေ့ရတယ်အင်္ဂလိပ်လိုဆိုတော့ sevenfold blessing of tithes ဆိုပြီးတော့ကျွန်တော်တွေ့ရပါတယ်เนาะအဲ့ဒါကဘာလဲဆိုတော့ breakthrough hallelujah ပိတ်ဆို့ထားတဲ့ယာရီအားလုံးမှာအောင်ခြင်းခွင့်ကိုဖျားရှင်ပေးတယ်နံပါတ်1ချက်ပူရှန်တိုးပွားခြင်းကိုဖျားရှင်ပေးတယ်နံပါတ်3ချက်ဖြစ်စည်းတဲ့ရန်သူတွေကမထိခိုက်အောင်ကွယ်ကာပေးတယ်။နံပါတ်၄ချက်မိမိစိုက်ပျိုးလှုပ်ဆောင်တဲ့အလို့အကင်နော်စီးပွားရေးလုပ်ငန်းဖြစ်နိုင်တဲ့အသီးနှံတွေလေယာဉ်ဖြစ်နိုင်တဲ့ကိုဘာလှုပ်လဲလှုပ်ဆောင်ခြင်းကကွယ်ကာခြင်းခံရတယ်။နော်တိုးပွားခြင်းဖြစ်တဲ့အဲ့ထဲမှာနံပါတ်၅ချက်ကိုယ့်ရဲ့သားသမီးတွေနော်မိသားစုတွေဘာကောင်းကြီးဖြစ်တယ်ဆိုတာသိစေခြင်းတယ်။ကိုယ့်သားသမီးတွေကောင်းစားတဲ့အရာကိုကိုယ်ကိုယ်တိုင်မြင်ရတယ်။နော်ကိုယ်ကိုယ်တိုင်မျက်စိနဲ့မြင်ရတယ်။နံပါတ်၆ကတော့ဖခင်ရဲ့ကိုယ့်အဖြစ်ဖခင်ဘုံထင်ရှားပြီးတော့ကိုယ့်အားဖြစ်သူတွေဘာကောင်းကြီးဖြစ်စေတယ်။နော်ကောင်းကြီးခံစားတော့သူလို့ကိုယ့်ကိုခေါ်ဝေါ်ကြတယ်ပေါ့နံပါတ်9ကတော့ဗာလဲဆိုတော့ဝမ်းမြောက်ခြင်းအစဉ်အမြဲသင်ရဲ့အသက်တာမှာစီစဉ်နေတယ်အိမ်ထဲမှာစီစဉ်နေတယ်အသင်းတော်ထဲမှာစီစဉ်နေတယ်ဟာလေလုယာ74 blessing ခုနှစ်မျိုးသောကောင်းကြီးမင်္ဂလာပေထဲမှာရှိတယ်ဆေဘိုတိုးမှာရှိတယ်အာမင်ပြီးကြတဲ့ဘက်ကလည်းဆ iam ဆူဇန်ကနော်ဒီဖျားသခင်လူအကြောင်းဝင်ငှဆိုတဲ့ကမှာဒါဖျားရဲ့နီလန်ဖြစ်တယ်ဘာအဖြစ်ကောင်းကြီးမင်္ဂလာလဲဖျားရဲ့လူကိုကြိုးဆိုခြင်းဧကခံခြင်းကျွေးမွေးခြင်းနဲ့ဆိုင်တဲ့ကောင်းကြီးမင်္ဂလာဆိုတာရှိတာပဲစင်ရဲသားကိုကျွေးမွေးရင်အဲ့ဒါနဲ့ဆိုင်တဲ့ကောင်းကြီးရှိတယ်အဲ့လိုပဲအမှုတော်ဆောင်ကိုကျွေးမွေးရင်အမှုတော်ဆောင်နဲ့ဆိုင်တဲ့ကောင်းကြီးမင်္ဂလာသူ့အသက်တာတွေကိုစီစဉ်လာတယ်ပရောဖက်ကိုဂုံပြုတော်သူဟာပရောဖက်နဲ့ဆိုင်တဲ့ကောင်းကြီးမင်္ဂလာကိုရတယ်လို့ကျမ်းစာဖော်ပြထားတယ်။ဒါကြောင့်ငွေကြေးကိုဖျားသခင်နဲ့ဆိုင်သောအမှုကိစ္စတွေမှာသုံးလာပြီဆိုရင်ဟာလေလုယာသင်ရအသက်တာထဲမှာဆော့ဆော့ပြောတဲ့ကောင်းကြီးမင်္ဂလာတွေပြည့်စုံလာမှာပဲ။အာမင်။နေရန်တခြားဖြစ်လာမှာပဲ။ကျွန်တော်ညီကောင်မောင်တို့ဖျားသခင်နဲ့ဆိုင်တဲ့အရာကိုပြည့်ရမပြုပါနဲ့။အမှုမမမမလုပ်ပါနဲ့ပေါ်ပေါ်เนาะမတွေးပါနဲ့နေရမှန်အောင်ဖျားကိုပထမနေရာမှာပဲထားလိုက်ပါငွေကြေးပိုင်းဆိုင်ရာ breakthrough ဖြစ်ချင်လားငွေကြေးနဲ့ဆိုင်တဲ့ရာကိုပထမနေရာမှာပဲထားလိုက်ပါအာမင်သင်တတာမှာကောင်းကြီးဖြစ်လာမယ်လို့ကျွန်တော်ယုံကြည်တယ်အဲ့တော့အချိန်လဲเนาะကျွန်တော်ထုံးစံတိုင်းတနာရီလောက်ရှိသွားပြီဖြစ်လို့တော့မလို့เนาะကျွန်တော်တရားဟောရင်အမြဲတမ်းတနာရီလောက်မှမပြည့်ရရင်เนาะတိတ်ပြီးတော့တကူမခံစားရလို့ဘာလို့ကဲနောက်ဆုံးတစ်ချက်breakthrough ဖြစ်ဖို့ရန်เนาะငွေကြေးပိုင်းဆိုင်ရာကလွတ်မြောက်ခြင်းဖြစ်ဖို့ရန်အတွက်နံပါတ်3ချက်ကတော့ယင်းနှမြုံနံပါယင်းနှမြုံနံပါဟာကျန်သွားပြီเนาะဒီစီးပွားရေးသင်တန်းပေးသလိုလိုပါသလိုဖြစ်သွားပြီဖျားသခင်ဟာယင်းနှမြုံနံခြင်းတိုးပွားခြင်းကိုနှစ်သက်တဲ့ဖျားဖြစ်တယ်ညော့သွားတာဆုံးရှုံးသွားတဲ့အရာဖျားမဖြစ်စေခြင်းဖျားကတိုးပွားခြင်းကိုပေးခြင်းနဲ့ဖျားဖြစ်တယ်တိုးပွားခြင်းကိုပေးဖို့ဖျားကကောင်းကင်ကိုပေါ်ကအထုတ်လိုက်ချပေးတာမဟုတ်ဘူးတင့်အထဲမှာပေးထားတဲ့အစွမ်းတတိရှိတဲ့အတိုင်းပဲအဲ့ဒါကိုလုံဆောင်ဖို့တနည်းအားဖြင့်ပြောအောင်ဆိုရင်မပြင်းမဲနဲ့အလုပ်လုပ်ဖို့ဖြစ်တယ်။အာမင်။တိုးပွားအောင်။ကဲပြောကြည့်ပါဦးတိုးပွားအောင်။ယင်းနှမြုံနံပါ။အဲ့ဒီမှာအများကြီးရှိတယ်နော်။အများကြီးမြုံနံတဲ့ပုံစံနဲ့အများကြီးရှိတယ်။ငွေချေးပိုင်းဆိုင်ဒီနေ့မှာတော့ငွေချေးကိုအဓိကပြောရတဲ့အကြောင်းမလို့ငွေချေးပိုင်းဆိုင်ရာမှာ breakthrough ဖြစ်ခြင်းရင်အဲ့ငွေချေးပိုင်းဆိုင်ရာမှာမြုံနံခြင်းယင်းနှခြင်းကိုဘုရားရှင်အလိုရှိပါတယ်။အဲ့တော့မြုံနံခြင်းမှာနှစ်ခုရှိတယ်။တစ်ခုကတော့ဒီလောကနဲ့ဆိုင်တဲ့စီးပွားရေးလုပ်ငန်းထဲမှာမြုံနံတာဖြစ်တယ်။အဲ့ဒါနဲ့ပတ်သက်ရင်သင်ကကျွန်တော်တို့ပို့ပြီးတော့တော်လိမ့်မယ်။ကျွန်တော်ကသင်းဥစရာဖြစ်တဲ့ကြောင့်မလို့အဲ့ကြောင့်လည်းအများကြီးနားမလဲဘူး။သင်တို့ကအပြင်မှာစီးပွားတွေလုပ်နေတယ်အလုပ်တွေလုပ်တဲ့အခါမှာကျွန်တော်တို့ထပ်ပို့ပြီးတော့သိမှာပါ။ဒီငွေကြေးကိုငါဘလို့မြုပ်နေလိုက်ရင်ဘလို့ပုံစံနဲ့တိုးပွားလာမလဲဆိုတော့အတွေးခေါ်သင်းစီမှာရှိဖို့ရန်အတွက်လည်းဘုရားသခင်ကအထက်ကလာတဲ့ဉာဏ်ပညာပေးနိုင်တယ်။မှန်မှန်ရာကာလမှာပဲလေသူများမဖွင့်နေတဲ့တကားတွေကိုဖွင့်ဖို့ရန်ဘုရားကသင်းမျက်စိကိုအလင်းဖွင့်နိုင်တယ်။ဘုရားစီကဒီစီးပွားရေးနဲ့ဆိုင်တဲ့ဘိသိက်ကောင်းကြီးမင်္ဂလာရဖို့ဆူတောင်းပါတရားဟောရကျမ်းထဲမှာဣသရေလလူမျိုးတွေကိုဘုရားကပြောတယ်သင်တို့ကတနေ့ကျွယ်ဝလာလိမ့်မယ်ကောင်းစားလာလိမ့်မယ်အဲ့ဒီအချိန်ကြရင်နဲ့မိမိလက်မိမိအစွမ်းတတိနဲ့ဒီစည်းစိမ်ကိုငါရတယ်ဆိုရယ်စိတ်ကိုကျင့်ဆောင်ပါတဲ့ဘုရားကငါမကြိုက်ဘာကြောင့်လဲအဲ့ဒီစည်းစိမ်ရတတ်သောအစွမ်းတတိကိုဘသူပေးလဲဘုရားသခင်ပေးနိုင်တယ်အာမင်ဒီတဲမှာကျွယ်ဝကျွန်တော်သူဘယ်နှယောက်ရှိတယ်ဟာလေလုယာအေးအာမင်ဟာလေလုယာတစ်ခါလုံးကျွယ်ဝခြင်းနဲ့ကောင်းတယ်ပထမတော့ကျွန်တော်10ယောက်လောက်ပဲကျွယ်ဝခြင်းသလားလို့တဖြည်းဖြည်းနဲ့လက်တီထောင်လာကြတယ်ဟာလေလုယာအကုန်လုံးကျွယ်ဝခြင်းတဲ့အတွက်ကြောင့်မလို့သင်တို့အလိုဆန္ဒရှိတဲ့အတိုင်းပဲဘုရားကလည်းအလိုဆန္ဒရှိတယ်။ဘုရားကထိုကျွယ်ဝခြင်းနဲ့ဆိုင်သောစီးစိမ်ရတဲ့အစွမ်းတတိကိုဘုရားပေးနိုင်တယ်။ပေးလဲပေးခဲ့တယ်။ပေးလဲပေးအောင်မယ်။အာမင်။မောင်မိုက်မှာသင်တို့ဖွက်ထားတဲ့ဘန်နာတွေရှိတယ်။ဟာလေလုယာ။ဒီလိုချိန်ကာလမှာရဖို့ရန်အတွက်ဘုရားရှင်နီးလန်းနေရှိပါတယ်။အာမင်။ဘုရားရှင်နီးလန်းနေရှိပါတယ်။ဒါကြောင့်မလို့ယင်းဤမြုံနံမှာတော့ကျွန်တော်အားပေးခြင်းနဲ့ကဲဒုတိယယင်းဤမြုံနံခြင်းကပါလေယင်းဤမြုံနံခြင်းနဲ့မှာထာဝရအတွက်ယင်းဤမြုံနံခြင်းဖြစ်တယ်နောက်ဆုံးဒီကျမ်းစာလေးကိုကျွန်တော်ဖတ်ချင်ပါတယ်အဲ့ဒါကတော့လုကာခန်းကြီး16အငယ်9ဖြစ်တယ်တဖန်ငါဆိုသည်ကသင်တို့သည်ဆုတေသောအခါအစင်မြဲတည်သောဗိမာန်၌
Tino go lakhan latan do aswe shi de chin ga ma mye do loki season go tong song ja lo. Tamalon go yauk twa de chain ma thamara kala go phyat tan twa de chain ma aswe shi de chin ga de loka ma aku shi ni de ma mye do season go tong pi do yin ni myauk nan ma. Ba twa yin ni myauk nan kain na le thamara twa phit de. Tin ni a phin pyaw mae so yin ee win gali tya twa yin ni myauk nan ma. Amen. Lu re lu chin chan da ya wo yin ni myauk nan ma. တင်းရငွေကြေးကိုထိုကိစ္စတွေမှာတုံးလိုက်တဲ့အတွက်ကြောင့်မလို့အဲ့ဒီညာကဘဲချိန်မှာပြန်ရလဲဆိုရင်မှန်ပါတယ်တင်းဒီလောကမှာလည်းရအောင်မှာပါဘာကြောင့်လဲဘုရားဂတိရှိတာကိုเนาะငွေကြေးနဲ့ဆိုင်ဂတိတွေဆိုတော့ကျွန်တော်ဖတ်ခဲ့ပြီးရှိတယ်ရအောင်မယ်ဒါပေမဲ့စောစောကပြောတဲ့เนาะလူတွေအတွက်တုံးလာတဲ့အခါမှာတနည်းအားဖြင့်လူတွေကတဏ္ဍာမှာလွတ်မြောက်ခြင်းကယ်တင်ခြင်းရဖို့ညာတုံးလာတဲ့အခါ
ြရင်သိနေမှာလေသိနေမှာเนาะဆိုတော့ကျွန်တော်ကဆရာဒေးကိုဆရာဒေးပဲတစ်ခါလာလေဘုသူကဝတ်သားတို့ထုံရောက်ခြင်းနဲ့ဆိုတော့ကျွန်တော်ပတ်စံချိလိုက်တယ်ဆိုပါဆိုသူကလည်းအရန်ကြော်ကြားသွားပြီးတော့เนาะလုံးဝကြွယ်ဝချမ်းသာသားတယ်ဝတ်သားတို့ထုံရောက်ရင်းကနေဆိုတော့တကယ်လွတ်မြောက်သွားတယ်သူကိုယ်တိုင်နဲ့ဖရာသခင်နဲ့တကယ်ကိုเนาะဟာဆရာဆော့လည်းရမ်းချစ်ပြီးတော့သူရဲ့ငွေကြေးတွေအပြင်အမှုတော်မြတ်ထမပါဝင်လာပြီးတော့တခါလေသူကသူတခြားသောဆင်းရဲသားတွေကိုသူကပြန်ပြီးတော့ဆင်းရဲတွေကနေเนาะဒီလိုပဲသူ့လိုပဲလွတ်မြောက်သူလှုပ်ဆောင်နိုင်နေဆိုရင်ကျွန်တော်နှစ်ယောက်လုံးဒီလောကမှာအကုန်ဆုံးပြီးတမန်လုံးဘဝကိုရောက်သွားတဲ့ချိန်ကျရင်တွေ့မှာပဲလေကျွန်တော်ဆရာလေးကိုမှတ်မိမှာပဲလေဟုတ်တယ်မလားမှတ်မိမှာပဲတည်သွားတဲ့ဖက်ကမှာမှတ်မိမှာပဲလေတော့တထေးရအောင်မှာလာစုကိုမှတ်မိသေးတာပဲဟုတ်တယ်မလားအာဗြဟံယင်ခွင်ထဲမှာမှတ်မိသေးတာပဲဆရာတရားပြောမှာဟာဆရာစောကျွန်တော်ဝန်သားတို့ရောရောင်းတော့ပတ်စံချီထားလေမမီလာကျွန်တော်ဆင်းရဲတွေနဲ့ကလွတ်အောင်ဆရာကယ်ထားတာလေကျေးဇူးတင်လိုက်တာဆရာရေအဲဝန်သားတို့တို့မိတ်ဆွေတွေဖြစ်တော့တမလွန်ဘွားဒီအဲ့တော့ကြည့်ပါငွေချေးကိုဘာအတွက်သုံးလိုက်တာလဲဆိုတော့တမလွန်မှာထာဝရမိတ်ဆွေဖြစ်တဲ့အရာအတွက်သုံးလိုက်တာအဲ့တော့သင်ရဲ့ငွေချေးအဖြစ်ကယ်ခြင်းရတော်သူတွေကလည်းဒီနေ့ဘုရားသခင်ကသင်ပြုတဲ့အမှုကိုထင်ရှားစေတဲ့အချိန်ကြရင်လူတွေကသိလာပြီ။အိုးငါကယ်ခြင်းရတာ၊ तू ပါဝင်ခဲ့တာပဲ။အော်ငါလွတ်မြောက်ခြင်းရဖို့သူကပါဝင်ဆက်ကပ်ခဲ့တာပဲသူငွေချေးတွေသုံးခဲ့တာပဲဘာလာလို့မလဲတင့်ကိုကျေးဇူးတင်လိုက်တာထာဝရမိတ်ဆွေတွေဖြစ်သွားလိမ့်မယ်ဒါကြောင့်မမြဲသောစီးစိမ်ကိုသုံးပြီးတော့ထာဝရနဲ့ဆိုင်တဲ့မိတ်ဆွေတွေကိုဖန်တီးလို့ရတယ်ထို့အရာအတွက်လည်းမြုံနေဖို့ရဘုရားရှင်အလိုရှိတယ်ဆိုတော့နားလဲစေချင်ပါတယ်အာမင်တောင်ဒီနေ့ဒီနှုတ်ကပတ်တော်အဖြစ်နားလဲပါပထမတစ်ခုအကျွေးကလွတ်မြောက်ဖို့လိုတယ်အကျွေးကမလွတ်မချင်းသင်အသက်တာဘလို့မှဖျားရှင်ကောင်းကြီးပေးလို့မရဘူးကောင်းကြီးပေးလဲအဲ့ထဲမှာပြန်နေသွားမှာပဲ။ကြောင့်အကျွေးကအရင်ဆုံးလွတ်မြောက်ဖို့ပြင်ဆင်မှာတက်တရာကိုအကျွေးကလွတ်ပြီဆိုရင်နောက်တစ်ချိန်အကျွေးထပ်မယူနဲ့။နောက်တစ်ချိန်ကြုံမခံနဲ့အာမင်။အဲ့တော့ဒုတိယဆင့်ပါလေဖျားသခင်နဲ့ဆိုင်တဲ့ငွေကြေးကိုဖျားသခင်ရဲ့နေရာမှာထားတဲ့အောင်ပထမနေရာမှာထားတဲ့အောင်ပြင်ဆင်မှာကြံတဲ့ຢာတွေအကုန်လုံးဖြည်းဖြည်းချင်းအနေရာကျသွားလိမ့်မယ်အာမင်။ဖြည်းဖြည်းချင်းဖျားသခင်ပြင်ဆင်သွားလိမ့်မယ်။နောက်ဆုံးချက်ယင်းဤမြုံနံမှာဒီလောကမှာလေသင်ရဲ့အစွမ်းတတိဖျားပေးထားတဲ့အတိုင်းမြုံနံမှာတိုးပွားစေပါဖျားရှင်ထိုရာကိုနှစ်သက်တယ်သင်တိုးပွားခြင်းပြုသူများကောင်းကြီးခံစားရမယ်အဲ့ဒါအပြင်တမလွန်အတွက်မြင်းဤမြုံနံမှုရဲ့အတွက်အေယုန်ကလေးနဲ့ဆိုင်တော်ရာလူတွေကိုမဆခြင်းဆင်းရဲတွေကရွေးနှုတ်ခြင်းကဲ့တင်ခြင်းဆိုတဲ့အရာတွေကိုလည်းလှုပ်ဆောင်ဖို့ရန်ထာဝရအတွက်လည်းမြင်းဤမြုံနံမှာလို့အားလုံးကိုနှုတ်ကပတ်တော်အဖြစ်ဒီနေ့ကောင်းကြီးပေးခြင်းနဲ့ဖျားရှင်ရောက်စီတိုင်းကောင်းကြီးပေးပါစေ